Salah ya, sebentar. 1, 2, 3, here we go. Ya, tapi kalau di low pressure, tadi kalau kolam side dan mata, pin side dan mata, ni ada juga, okay, no? Tapi ni kalau RC dua apa, no? RC dua jauh mana ini? The body ada kalau dua jauh mana? Tapi mas stretch sama le, beri wali, kolam ni beri dua hati yang, kolam, steam stretch sama le. Kolam, ini the body ada juga. Side kan mana ada, mesti dua mana? RC soin, tapi o, terlama, RC pin soin mana? RC pin soin tapi o, spine tapi isi dan pin yang jaga terlama siapa? Ya, dia ni. Ruatan itu adalah steam stretch apa jalan? Point five lah soin optimum jalan, no? Center basement soin RC pin yang center lama develop lalu ni, tapi mac steam stretch soin cawal malah baru lalu ni. Ada dalam tiga minyak, no? Biar kita cawal malah dalam tiga minyak. Tapi mac stretch apa jadi lagi? Tapi mac ni dia kesan sama, terus property dia, no? Tapi mac stretch, tapi mac terdah ing soin, terdah ing. Kolam ni, asyik yang kolam berdua boleh cium. Nampak tema boleh habis tahu di sini. Kalau le, tuah panen panen boleh juga kena. Asyik panen tengok kena. Ajaran tuah, tema ni stress saja. Jadi member kita lihat ni ada ni. ตัวช่วยจะอะไรเราตัวตัวเดียวเพราะว่าตัวช่วยจะเราเนี่ยเราเนี่ยนายเอนจิเนียร์วะเนาะนายเอนจิเนียร์เดียวกันเชียงรายเอนจิเนียร์เดียวกันบอกเนาะนายเอนจิเนียร์สายเอนจิเนียร์เราเอ็นดูว่านายเอนจิเนียร์เราเอ็นจิเนียร์พอเดียวดูเนาะอาร์คิสเตรชั่นสาวมาดูเรื่องชีเดียสโนรู้เนาะโอ้จงละสานะจงละสาวดูเนี่ยไม่ใช่ไรบ้าง Pemain jenis stretch asal dari itu ni dia terpakai lewat kat eh, kalau kat itu orang sebab dia tenai barang yang nak kat eh, percaya ini ni lekam awak, jenis tenai sebab orang ni lewat dia, sebab lewat itu sebab napa yang jadi dia, steady tu jenis ni senara, asal tu orang jenis ni ni senara, atau ni macam jenis apa, tapi ni, tapi ni soal ni macam ni macam tu, atau tunggu dia jom asal senara, ni macam ni engineer yang senara, orang foreign engineer orang ni sejauh ni senara, atau apa, atau Dah ni macam ada alat juga lah, ada yang kerja terusanya, no, ada luar yang dah ni macam ni ada, dah asal umur ramah, nampak ni siapa jenis na, study di luar ni, dah ni macam juga lah jenis macam kerja, no, time di bandar macam, cek ni macam apa yang lain so kerja, umur vibrator the low, vibrator low ni, mizat low yang vibration yang siapa, ada jenis macam kerja, bang fizik di bawah, ada jenis siapa macam ramah kerja apa yang siapa, terbiar lagi siapa di tempat terusan. Tema zero bodoh, lewa ada sahaja dia buka me. Lain dari zero bodoh, mungkin dia stretch aerospace ni, dia buka. No, atau tawar, atau perurian dua mula tu jenama tengah. Akidah dia dua lagi me. Turu dia ada stretch a dua lagi me. Turu jadi akibat macam tu lah, no. Jadi stretch macam jadi turu di jenama kita sahing. Ni ane tu lebih awam awal, no. Malam aje ni, tapi awal. Adi sahul yang dua ni aja. Turu jadi jenama tak akhir lagi dia memang, no. Turu dia lola mula. Terus lah stretch ada dua yang tiga ada, cuma untuk lotion ni sendiri mula lah tu. Cuma untuk lotion ada bau, encik ni boleh tu biar dua na, dua dia, bahu dia, alah cai dia dua dia tu. Atau cuma untuk sebagai lah na, tiga ada, tapi dia berapa lama? Kalau ini dah alah dia stretch ada. Malam apa lagi dong? Kata nulu balu ni kalau. Tengah ni aku esok di suai suai no. Dah mula ribu, no? Dah mula ribu kalau. Aduh ni ni, aku ini kau ini caj caj. Tercuba dia ada Photoshop atau mula dia ada tengah macam ni bawa, no? Aku tengah sah dalam macam ni. Dah dia ada Photoshop. Di tayar ni mula kita asyik. Ada ke sahaja tak juga sih. Mungkin juga. Ayo ada ke sahaja. Tuan sudah, no, kasih mereka.
ဟုတ်ကဲ့ဒူဘိုင်ကပဲလောင်းနေကြအဲ့တော့အကွေးကောက်လေးပေါ့ဒါတော့အဲ့တော့သူတို့ကြတော့ shake ကိုအဓိကကြံလောက်ကြတာဖြစ်တယ်အဲ့အတွက်ကြောင့်သူတို့တီးရတဲ့ structure ကြတော့လွယ်နော်ဒီစောက်တွေဖြတ်ပါဒီစောက်နော် basic structure ပေါ့ engineer architect အဲ့ဒါကျွန်တော်တို့ကျွန်တော်ထင်တယ်တကယ်တမ်းကျွန်တော်တင်ရိုးတွေမှာ fat sheet လောက်ကဒါလေးတင်ခဲ့လို့ဆိုတော့ကျွန်တော်တို့ကစဉ်းစားတတ်တော့သူပြန် architect တွေကြတော့ကျွန်တော်တီးလောက်ပေါ့နော်အများကြီးတော့မသိဘူးသူက shape ကို design လုပ်တယ်အဲ့တော့ဒါကကြတော့သူကတချို့ကအပြင်ကနေယူတယ် shape ကိုတချို့ကအတွင်းကနေယူတယ်ဒီ design ကကြတော့အတွင်းကနေ shape ယူလာတာဒါမလေးရှား twin tower ရဲ့ interior design ပေါ့နော်အဲ့သူကဒီပင်ကိတာ plan နေကြည့်ရဲ့ view sonata tower ရဲ့ plan နေကြည့်ရဲ့ view မှာဒါသူတို့ဒီမှာလည်းပါတော့ပါလိမ့်မယ် islam ala one နေသူကကြောင့်မလေးရှားဘာသာရဲ့စကားလုံးလားမသိဘူးဒါမှမဟုတ် islam ရဲ့စကားလုံးလားမသိကျွန်တော်ကွဲပြားတိတ်မတဲကွဲဆိုလားမြန်မာဆိုကကြီးရှိရဲ့ဗျာကကြီးရှိတ်လောက်တာအင်္ဂလိပ်ဆိုရင်ဟိုဟာပညာရေးနဲ့ဆိုင်တဲ့ဟာတွေပေါ့နော် University လို့ပါဆိုယူလောက်တာရှိရဲ့ E လောက်တာရှိရဲ့ Education ဆိုပြီးတော့အဆောက်အဦပုံစံအောင်စာလုံးခေါ်တာလေနော်ဟိုဟာဆိုရင်ဟာ Hospital ဆိုရင် H လို့ထားအဲပုံစံမျိုးပေါ့နော်ဒါလည်းသူတို့ရဲ့တင်ဂေတာတောင်းသူဟာ shape ခေါ်လိုက်တာအဲဒါအတွင်းကနေစာပြီး shape ချလိုက်တာအပြင်မှာဘယ်လိုလေးဖြစ်လာလဲဆိုတော့ဒီလိုအော်ဟုတ်ကဲ့အပြင်မှာတော့ဒီလို shape လို့ဖြစ်လာတာပေါ့ညံဝင်ခဲ့လိုက်ပါStaffan Crowd off the coast of Dubai is one of the most incredible buildings on the planet. At 321 meters, it soars higher than the Eiffel Tower. It's the tallest hotel on Earth and the most luxurious. Its name means the Arabian Tower. This is the Burj Al Arab, a structure designed to amaze.But creating this 21st century icon was an epic struggle that pushed everyone involved to the limit. In November 1994, construction began on the world's tallest and most luxurious hotel.Pressure was on from day one. With the eyes of the world watching, no one on the project wants to disappoint this particular client. Sheikh Mohammed bin Rashid Al Maktoum, then Dubai's crown prince, is the visionary behind this amazing building. The project is his response to the economic time bomb his country confronts. As his close advisor, Sultan bin Salayan,knows all too well. He knew that we don't have oil, he knows that oil is going to end someday, and there are two choices. Either go and do something about it and find other alternative ways to sustain the life for the people. plan ချတာပါလေ architect တွေအော်ဆောနာပြောလို့ဒါအတွင်းကနေသူ shape ကိုယူလိုက်တာပါနော်ဒီပုံစံလောက်ကျအများဆုံးကတော့ shape ကိုယူတာများပါသူကအပြင်ကဒီပုံစံလောက်ပြလာပါနော်ဒီ shape ဒီအတော်နေတာဒီတိုင်းကြီးတော့တိတ်မလာဘူးမှာ 3D တကယ်ထွက်လာတော့လာနော်ဒါတော့အဲ့လို shape ကြီးပါတစ်ခု
for a divide, or a sit waiting for help. Transform when the world's facing a most lavish hotel in the world with a unique. The Sheikh's courage is average age of 32. Not a grey hair between us. None of us a guy over about 15 stories. I was quite staggered by the scale and the immensity of the project. Tom Wright and his colleagues have a reputation for innovative engineering, but they're more used to designing schools and offices. But Dubai is a place where connections are crucial. Through a contact in the ruler's office, the team got its break. Sheikh Mohammed agreed to a meeting and was so impressed with their initial concepts, he awarded them the contract. Wright must turn his sketches into a design so remarkable the building becomes a world-renowned landmark. We had many sleepless nights wiring the building. No, yeah, no. We designed, wouldn't turn out to be at all iconic. Wright knew he must push his design to the limits. A building only becomes an icon when its form is simple but unique. We decided that if you could draw a building simply with a few strokes of pen, and it was instantly recognizable as not only the building, but the shape of the design, not for shape, but a wine, a wheel, a little, a little. If you consider the students as well, the two other zones are a dream of Sena, two other appeals in a show long ball, and a new achievement. Doing a summer, a piece of shape of home. That actually, two other appeals are done exactly the buildings. Perhaps they have to apply building an icon. Is a once-in-a-lifetime challenge few pulled off. The team had to compete with the likes of Gustav Eiffel. All the brainstorming paid off when Wright finally had his eureka moment. You're sitting there, having a beer, watching the world the same, come out of the Dubai Offshore Sailing Club. ดูแลดูไว้มาเป็นเลยตัวเราเอวยเลยสั่นมาดีกว่าเนาะเป็นอาการฉีดตัวพวกนี้ลีเนียดาวาจาโรฟลายลีจีบีโรไอเดียยาอาร์คิเตอร์เตียวกับลายเตียวกับเอวยลีพี่ยามอันนั้นคือบ่าวตัวดีแค่ไหนดูไว้อะไรจำเป็นพี่มาไอเอวยลีฮอตเดย์เนี่ยดูไลฟ์แฟร์ตัวน่าดาวาดูแฟร์ตัวละดีดูแลสตรัคเจอร์ไม่ดีเลยเราไม่อยากแน่นอนตีอ่ะดูแลเชฟโก้ขายแค่เอาเราลงนะสุราบุเนาะเราเชฟดีเลยมาเราเอาวายชีเลยลีดเอาชีเลยทรายเงินชีเลยพิซซ่าแกดีกว่าเนาะอีฟเลดเอาชีเลยเพื่ออาต่างตรงเนี่ยเพื่อเชฟว่าอาต่างตรงเนี่ยลีดเอาเนี่ยตัวริกันเนาะไอ้อะไรเองเราเชื่อว่าเราจริงเนาะลีดเอาว่าเราจะเนี่ยตัวริกันชูอันเพื่อปกป้องขนาดเนี่ยตัว
ဟုတ်ဆိုလို့သူတို့လည်း structure တော့နည်းနည်းသိဖို့လိုတယ်ဒါပေမဲ့အဲ့ဒီစာသူတို့ဖတ်ရတဲ့စာတွေကနည်းနည်းလွယ်တယ်ကျွန်တော်သင်တဲ့စာဖတ်စာအဲ့တော့ဆိုနာကျွန်တော်ကဘယ်ကနေစရောက်သွားလဲဆိုတော့ပြောချင်တာဒီစာပေါ့နော်ဆိုနာက basic structure for engineer and architect နော်အဲ့စာကိုတွေ့တယ်နောက်တစ်ခုက structure ဒီစာလည်းလဲနော်basic structure concept ဒါဆာမင်နာလည်းနေပုံမှန်ဆို structure စောက်တွေကတထောင်လေးရရှိရဆာမင်နာလည်းဒီစောက်လေးကြတော့တရားကျော်လေးပဲအဲဒါရက်ကော့ကို set state set သွားလို့ရတင်တယ်ပြီးသွားလို့ရှင်ဒီစောက်တော့တင်အောင်တလားကြပါလိမ့်မယ်ဒါနဲ့အောက်မှာစောက်ကဆွဲလို့မရဘူးကွာကြတော့ဘယ်လိုပြောလဲဆိုတော့ NaN engineer အတွက် engineer မဟုတ်တဲ့လူတွေဖတ်ဖို့အတွက်ဒါဆိုတော့ architect ထက်ပိုလွယ်တယ်ဒီစာအုပ်ကတော့မကွာကိုပင်စာအုပ်စာဖတ်မလို့ပေါ့နော်အခက်အမြင့်ကြီးကိုစာဖတ်ချင်လားဟိုနေရာပြလို့ထွဲ edition နော် other edition စာလို့ရေးတဲ့ထွဲ edition လို့ဖတ်ယူလာငယ်လို့စာအုပ်ဖတ်အဲ့ဒါနည်းနည်းအမြင့်တယ်အဲ့ဒါမမီတွေလို့ထင်လို့ရှိရဆိုတော့ architect structure စာအုပ်တွေဖတ်အဲ့ဒါမမီရဆိုတော့ဒီရဖတ်ဒီရမမီရဆိုရင်တော့ကျော်လည်းမတွေ့သေးဘူးအဲ့ဒါတော့နော်ဒီရမမီရပြောချင်တာကဆော်နာရောက်သွားတာသင်္ဘာ structure เนาะတစ်တိုင်းဆိုတော့တစ်ထက်တိုင်းကိုကျွန်တော်ငါးလက်မတိုင်နဲ့လောက်ကြရဲခုခဲ့ဆိုရင်เนาะဒါပေမဲ့ RC ကငါးလက်မတိုင်နဲ့တစ်ထက်သွားလို့လို့မရဘူးဘာလို့ AC ရလောက်ပဲစဉ်းစားရင်တော့ရတယ်ငါးလက်မနဲ့လောက်ရတယ်ဒါပေမဲ့ AC ရလောက်တစ်ခုလည်းစဉ်းစားလို့မရကျွန်တော်တို့ဟိုဟာ moment ဆိုတာဝင်အောင်ဝင်လာမှာเนาะဒါ column design ရတယ်ထပ်ပြောအောင်အဲ NaN engineer တော့ဖြစ်တယ်လူ engineer မဟုတ်တဲ့လူကြပါတွေ့တယ်ဆိုတော့ဟောတင်တစ်သားအိမ်တော်မှာပဲငါးလမတိုင်နဲ့လောက်လို့ရတယ်ရပဲเนาะဒီ series structure လည်းရမှာပဲ RC ဆိုရင်လည်းငါးလမနဲ့ရမှာပဲဆိုပြီးတော့တွေးကြတာเนาะဆိုတော့မသိတော့ပေါ့မသိတော့လောက်ချင်တာလောက်ကြထင်တာလောက်ကြတာပေါ့เนาะတက်တဲ့လူတွေကြတော့ဟိုကြောက်တယ်ပေါ့ဥမာဆရာဝန်တွေဟိုဟာစေထိုးခိုင်းကြီးတောင်းတောင်းနဲ့သူတို့မထိုးစေမမကြောက်လို့ဘာလို့သူတို့တက်တယ်လဲအဲကျွန်တော်တို့ဆိုလည်းဟိုပုံမှန်တိတိကွကွအိမ်မှာနေခိုင်းကြီးပေါ့เนาะတောင်းတောင်းနဲ့တော့မနေရဲဘာလို့ကြောက်လို့ကိုယ်တိုင်စောက်ထားမှာပဲနေရဲကိုယ်တိုင်ဆောင်ရနေရလားကိုယ်တိုင်မမနေရင်အင်ရှင်နေဘူးနေတာနော်ဟောနော်အဲ့တော့အရင်ကတည်းကတော့ကော်လန်ကိုစိုက်ခံမှန်းတက်ပြီးဘင်းကိုစိုက်ခံမှန်းတက်ပြီးဆလဲအထူခံမှန်းတက်ပြီးနော်လေကားကတော့အကြံဉာဏ်ပဲပြောရည်နော်လေကားဒီဇိုင်းညာဆက်ပြောတော့အဲ့တော့စိုက်ခံမှန်းတာဟိုဘယ်လိုခေါ်လဲဆိုတော့ sizing ကအလွယ်ခေါ်တာ structure တမဆန်ဆန်ခေါ်ရင်preliminary design လို့ခေါ်တယ်နော် design ကိုကျွန်တော်တို့ကြိုပြီးတော့မှန်တာကြိုလောက်တာပေါ့နော်အဲ့ဒါတော့ structure လာမှာအခေါ်ပေါ့နော်ပုံမှန်လူများလေးအောင်တော့ sizing ပဲအခုကိုတော့အခုညံတွေးလို့ရ sizing လောက်ပဲစိတ်ဝင်လာလားအခေါ်ပေါ်ပြောတာတော်မို့ preliminary design လို့ပြောတာကိုပြဿနာမှာအရာတာတွေးလာအဲ့ဒါဆိုရင် structure လာမှာပြင်နိုင်တယ်နော်မဟုတ်တော့ sizing လောက်ပဲတီးချင်တယ်ဆိုတော့တေးချာဒါ site back ကိုသွားမယ်ဒီစားပါတယ်လူတွေဟိုပဲ site မှာတော့အလွယ်အကူပဲပြောမှာနော်distribution ပါလို့ပြောလိုက်ပါ structure မှာတော့ temperature နဲ့ strain steady လို့အခြေလက်မျိုးပြောရလိမ့်မယ် temperature နဲ့ strain steady ကို spacing ကို center inches ဘယ်လောက်နဲ့ထားပါတော့နော်အဲ့တော့အဲ့ဒီ preliminary design မှာထားမယ် target ဥတီချက်3ရက်ရှိရနော်နိုင်ဥတီချက်3ရက်လို့ပဲလို့နော် structure မှာရဲ့ဥတီချက်3ရက်ပါတယ်ဆိုတော့ safe ဖြစ်ရမယ် economic ဖြစ်ရမယ် easy construction ဖြစ်ရမယ်နော်ဒါလည်းကျွန်တော်ထောက်လို့ဟို structure မှာခေါ်ရဲဆိုလုံးပါပဲနော် availability ကျွန်တော်ပြောတာထောက် easy construction ဖြစ်ရမယ် design ကဆေးဖြစ်အောင်လည်းမလုံတော့ဆေးဖြစ်ရင်တော့အလွယ်ဆုံး design ပဲအကောင်လုံးကကြည့်ပလိုက်လို့နော် economy ဖြစ်ရင်တော့နောက်တစ်ခေါက်ထပ်တွေ့ရမယ် design ကနောက်ခေါက်တွေ့ရလိမ့်မယ်အနည်းဆုံးနောက်ခေါက်တွေ့ရမယ်ကြည့်ပြီးအဲ့တော့ဒီနေ့ကျွန်တော်စပြီးပြောရအောင်ဒီ process diagram လေးကနေပြန်ဆက်လာမယ်နော် process diagram လေးကျွန်တော်ဒီတန်ရာအဝိုင်းဘက်နဲ့ပြောပြီးအရင်ဆုံးအင်ဂျင်နဲ့အာကီတက်လိုအပ်ချက်တိုင်း site တွေခံမှန်းလိုက်တယ် material တွေတက်မှန်းလိုက်တယ်နော် SC brand ကျွန်တော်တို့ကဘယ်လောက်တက်မှန်းထားမှာခုတောင်းထားမှန်းထားတယ်ကိုကကျွန်တော်တို့ကနိုင်ငံတကာအဆင့်မီ10,000တုံးချင်တယ် high performance concrete ရလားဘယ်သူမှမသိဘူး brand ဝင်မှာတော့မသိသေးဘူးနော်ဟို engineer တွေဖက်ကရတယ်ဆိုရင်နော် engineer ပတ်စံတက်နိုင်အောင်ပါလေနော်သူဟာသူနှစ်သက်တိုက်လေးစောင့်ရှင်းနေဦးဆိုတော့ high performance concrete ကောင်းမှလာတော့လို့မရဘူးနော် common sense ပေါ့အဲ့တော့ဒါဒီ
21 set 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 21 set
ရင်တတိယကျောင်းစောနာလေးပြန်ပြောင်းပါเนาะကျန်ပြန်တော့ဟိုရှိ chapter 2မှာပြောခဲ့လေပဲเนาะ grade 25ကျောင်းဘလာဘလာရအောင်ဆိုတော့3600လောက်ရအောင်ဒီဇိုင်နာ3000လောက်လုပ်ချက်เนาะအဲ့ဒါဒီကျွန်တော်ဆလင်နာနဲ့ကျူနယ်ကိုပြန်ပြီးတော့ပြောင်းပြရအောင်မယ်ဟုတ်လားအခုဒီမှာဆလင်နာ3000လောက်လို့ရှိရင်ကျူက3600လောက်ရမှာရမယ်အဲ့ဒါဆိုကျူအနေနဲ့ပြောလို့ရှိရင်ညာတော့ကျွန်တော်တို့ grade ကဘလာဘလာဖြစ်သွားမယ်ဒီကောင်ဝင်စားလိုက်ပါတော့เนาะ38စင်နာအဲလေးချောက်တုံးစနေ36ဟာ26ဟာ26ဆိုတော့27ဟုတ်တယ်ဒါမှမယူလို့မရအောင်30ဘယ်လိုပြောလို့ယူမှာပဲရမယ်နော် grade 30အဲကြောင့်ကျွန်တော်စီမှာအပြည့်နာဖြစ်တာဟိုနည်းနည်းဟာနေကြ PSI နဲ့ Newton per meter square မှာဟာနေကြ grade နဲ့ပြောတဲ့အချိန်မှာအတိအကျရောရအောင်မရနိုင်ဘူးတိုးယူမှာပဲရနေတယ်အကောင်လုံးက unit တစ်မျိုးနဲ့တောင်းတာတောင်းနေကြအောင်နှစ်မျိုးဖြစ်နေကျွန်တော်တို့နေရာတိုင်းမှာမြန်ကလေးဖြစ်တဲ့ဟာအဲ့နေရာမှာအများအားခက်ခဲလာဖြစ်တယ်နော်အဲ့တော့ PSI နဲ့ gradeကြောင်းဟိုမမေ့နဲ့တော့အမြဲတမ်းနော်ပြီးတော့အမြဲတမ်းတိုးယူကျောင်းနိုင်မှာကွန်ကရစ်ကြီးပို့ပြီးတိုးယူမှာရတယ်ဆောင်းလာလို့26ထွက်လာရင်အဲဒါ27မမေ့ရဘူးအပြည့်ပဲယူမှာရအောင်ဆိုတော့30ပဲဖြစ်သွားမယ်နော်ဆလင်နာအနေနဲ့ပြောရင် 25 နဲ့ရပါမယ်ကျူနဲ့ပြောလို့ရှိရင်30ဖြစ်မှာပဲရမယ်နော်ကျူကပုံများတာနော်ပြောဒါရှင်းကလေးအောင်မှာတော့လောင်းပါလို့ဆိုခိုင်းမှာမှာ30မှာနှစ်ခုလောက်ပြောပြီးမှာမဟုတ်မှားတယ်လို့ကိုက30လို့ပြောလိုက်တယ်အဲဆို तू ကကျူမှန်မသိဆလင်နာမှန်မသိအဲဆိုကိုကတခါလည်းပြော30လို့ပြောရင်အဲ့ဒါဒီကျူစရံပြောတာ grade 30ကနော်ဟိုဆလင်နာကြတော့ဘယ်လောက်လို့ချင်တာဆိုတော့25ပေါ့အဲ့လိုပြောတကယ်အတိအကျဆိုရင်အဲ့ဒီအတိအကျဟာတွေကလေဟိုဟာကျွန်တော်ဒီမှာတော့မထည့်ပေးထားအောင်ဆရာဦးညောင်ရဲ့စာအုပ်ကိုပဲ refer လောက်အောင်ပါပဲနော်ဆရာဦးညောင်ရဲ့စာအုပ်ကျွန်တော်ခဏခဏပြနေတဲ့စာအုပ်လေးလေမှတ်မိရမလား Fee reference manual for site engineer inspector ဆိုတဲ့စာအုပ်နော်အဲ့ဆောက်ပြီးတော့ဆောင်းထားပါနော်ဝယ်လဲဝယ်ထားပါနော်ဒီစာလေးဆောင်းထားတော့ဘာဖြစ်လဲဆိုတော့အ ਨੇ ဆုံးကိုယ့်အတွက်ကိုပြောတာပါနော်လူချိန်တာပေါ့နော် site ထဲမှာဒီစာကိုတည်တည်လေးကြိုက်နေတော့အားဟိုညငယ်စာလေးပါဖတ်လို့ပါလားတည်တည်ပါလားဟုတ်ပါများဒီစာပါလေ
ကျွန်တော် PDF ဗန်လေးနဲ့ဖမ်းနေဖြစ်တာ Okay နောက် concrete quality control chapter 4 မှာပါလိုက်မယ်တို့ရော chapter 1 2 3 4 A B C D နော် chapter D မှာပါcongrete quality control ဒီခံမှာပါမယ်။ဟိုနေရာ standard deviation ကြောင်းလည်းနည်းနည်းပြောခဲ့။ဆရာဆောက်ကတော့ပုံပြအသေးစိတ်တယ်နော်။ကျွန်တော် concrete ကြောင်းတင်မှာမဟုတ်လို့အကြံပြင်းနေတာပဲထည့်တာ။ဒီဆောင်မျက်နှာ85မှာပါ။အခုကျွန်တော် grade 25လို့ချက်။အဲ့ဒါဆိုရင်ဒါ25ဆရာဆောက်မှာလည်းတိုက်ပြန်မှားနေနော်။250မဟုတ်ဒါ300လောက်ပို့နေ။အဟောင်းအစ်တက်မှာတော့ပြန်သားပြီးဒါအဟောင်းမလို့ပါ။ grade 25ဆိုရင်ဒါက25က cylinder strength ပြောတာ30ကကျူစံပြောတာတကယ်လို့ grade 30မှာမှာဆိုရင်အဲ့ဒါ grade 30ဆိုတာ cylinder ကိုပြောနေတာဆိုရင်သူ့ရဲ့ကျူက30နဲ့ခွန်ကြီးရဒါပေမဲ့30ခွန်ကျွန်တော်တို့မှာလို့မရဘူးနော်ပြရရင်တော့ကောင်းတယ်အခုနောက်ပိုင်းတော့ပြအောင်လုပ်နေရတယ်နော် crown လို့ပြောတယ်မှာဆိုရင်တော့ရတယ်အဲ့လိုလိုချင်တဲ့လောက်ကိုပြောပြီးတော့မှာလို့ပေါ့နော်ပုံမှန်တခြားနိုင်ငံမှာဆိုရင်တော့ဒီလို5 interval နဲ့ပဲတော့20 25 30 35 40အဲ့လိုကျွန်တော်နိုင်ငံတော့ဒီအလိုပိုလိုကန်လိုက် grade ရအောင်ပြောမှာပေါ့နော်30ခွန်ဟိုမှာတော့မန်လေးရကျွန်တော်စီနေရတော့ crown မှာရရောင်မှာရဒီတော့ရောင်မှာတော့အဲ့လို5 interval နဲ့ပဲမှာများမန်လေးမှာတော့ရအဲ့ဒါ unit ရပြဿနာပါမဟုတ်ရအောင်ရှုပ်စရာအကြောင်းမရှိဘူးငကိုတန်းကအကောင်လုံးဒီ assign ဆိုအဆိုင်မှာတောင်းလိုက် FB ရဆိုလဲ FB ရပဲတောင်းလိုက်အခုကျကျွန်တော်နှစ်မျိုးလုံးပြောနေရတော့ unit ကရှုပ်ရှုပ်သွားဒီ structure မှာပဲရှောက်တာမဟုတ် estimate တွေအနေနဲ့ရှောက်ကြလေเนาะတဏ္ဍာန်ဘယ်နဲ့ပေါင်းလဲအဲ့ဒါသိလားဆိုတော့ဟာเนาะနေရာတိုင်း2240မတောင်းရောင်းတဲ့အချိန်ကတော့2000နဲ့300ရှိတယ်2000နဲ့ဆိုတော့သွားပြီလားတချို့က2204နဲ့300ရှိတယ်တကယ်2200 calculator မှာတော့2မျိုးပါတယ် US နဲ့ UK ဆိုပြီးတော့เนาะအဲ့ဒါတန်ချောင်းဝယ်တဲ့နေရာမှာဆိုကိုရှောင်းကျထားပါနော်အဲယူနစ်ပြဿနာကျွန်တော်ပြဿနာမဟုတ်မြန်မာနေရှင်နယ်ပြည်နယ်ကုတ်ဖွက်လာမှာပဲပြည်ရင်းမှာပဲပြဿနာတွေပေါ့အခုကတော့ဥတွေမရှိတော့ကျွန်တော်တို့ဒီဟိုပြည်ရင်းကြော်တော့မသိရင်ပေါ်စားပြောရင်လေလူစာစကံမလို့ဖြစ်နေအားလူခံပေါ့ကျပါဆန္ဒပေါ်ပြန်သွားလားနော်အကျူနဲ့ဆလင်တာအမြဲတမ်းမှားတတ်တယ်တေချာလေးတွေ့ပါနော်အတိအကျ punching plan နဲ့ရလဲနားလည်မှုလွဲတတ်တယ်အဲဒါကြောင့်ပြရသွားနော်စောနာကျွန်တော်ပြောတဲ့စာမျက်နှာနော်စာမျက်နှာ present လာမှာဆိုရင်အဲဒီမှာရေးပေးထားဒီ box မှာတကယ်ရေးကြည့်လို့ကျွန်တော်နိုင်ငံမှားလဲမှားတတ်လို့ it is important to let ဖွင့်ပြဖို့လိုတယ်တဲ့ concrete provider ဆိုတာ punching plan ပြောတာ punching plan ကိုပေးသိပါတဲ့ဘာလဲဆိုတော့ကျွန်တော်တို့ဒီမှာအဲ့ဒီ FC prime နဲ့actually right เนี่ย grade เนี่ยအဲ့ဒီရဲ့ difference အဲ့ဒီရဲ့အထိပ္ပယ်ပေါ့နော်အဲ့ဒါကိုလွဲမှားတတ်ကြလို့အဲကြောင့်ဆရာသိစာရေးတာကျွန်တော်နိုင်ငံတကယ်ပြောတတ်တာနော် designer ပြောပြီးဆိုတာဟိုဟာကျူရော cylinder ရောနှစ်မျိုးလုံးပြောပြီးပါနော် grade အနေနဲ့လည်းပြောပါ PSI အနေနဲ့လည်းပြောပါပြီးမှစာချုပ်ချုပ်ပါကျွန်တော်ဒီမှာနှုတ်တရားစာတလုံးစာချုပ်နဲ့တိကျချုပ်ပြီးလောက်မှာရတယ်မဟုတ်ရင်နောက်ဆုံးခံရတာဟိုပြန်ဖြစ်မှာတော့ engineer ပါเนาะ engineer နဲ့ concrete provider concrete ရောင်းတဲ့လူเนี่ยပေါ့သူနှစ်ယောက်ဖြစ်မှာအဲ့ဒါအများအားဖြစ်နာဖြစ်တယ်အခန်းနာကြတော့ engineer ခန်းအမကိုကိုအနေနဲ့တော့ sonar လို့5ပဲပွားရတာ grade 20ရဲ့25ရဲ့ခန်းန်း5လေးပဲပွားသူတို့ကြတော့ဈေးရလဲပွားတော့ရှုံးလဲရှုံးတော့เนาะနေရလဲစိတ်မချဘူးပေါ့ကွန်ပျူတာတော့အဆောဟုတ်ကဲ့ဟုတ်ကဲ့ဒါလေးက UD ရဲ့ material အကြောင်းပြန်ရောက်သွားလိမ့်မယ် chapter 2ပြန်ရောက်သွားလိမ့်မယ်ပြောတော့အဲ့လောက်ပဲရမယ်เนาะဒါတွေတတ်မှတ်တယ်ဒါတွေတတ်မှတ်တယ်ကျွန်တော်တို့ခန်းန်းလေးပဲရေးလိုက်အောင်လွှဲတယ်တကယ်ပြောင်းလို့ပေါ်တော့ဖြတ်တယ်အဲ့ဒါအပြင်ကျွန်တော်တို့ဗာတက်မှာ site တွေတက်မှာတယ်ဟုတ်တယ်နော် site တွေတက်မှာတာ structure ဆန်ဆန်ပြောရင်ဗာလဲဆိုတော့ inner shell တက်မှာတာကျွန်တော်တို့ inner shell ဆိုတာ p ရဲ့ major inner shell ဆိုရင်၄ဒေါဆိုရင် p ရဲ့ဒီမှာချွဲ၄ဒေါမဟုတ်ဘဲနဲ့ trapezium ဆိုလို့ဒါကကျွန်တော်တို့ base base တက်ထားရင်တော့ရပါတယ်ဒါပေမဲ့အမြဲတမ်းရနေမရအောင်ဟုတ်တယ်ဟုတ်တယ်အမြဲတမ်းပြည်ချူပိုင်းတွေ့လာနောက်မှာပါပါဟုတ်တယ်တောင်းပြီးခါသာလူတွေဆိုပုံမှန်မမြင်ရမှာဖွဲယူပါမှာဆိုတော့နော် inertia i equal to ပုံမှန် rectangular ဆိုတော့ဟုတ်တယ်၄ဒေါဆိုရင်တော့ ph
2 by 12. ဒါကလို့ irregular ဖြစ်တော့မှာဆိုရင် less နော် summation ပေါ့လေနော် summation မြည်တော့ AD square အပေါ်မှာတော့ကျွန်တော်အားကြောင့်၄တောင်းပဲလောက်ကြတာ၄တောင်းလောက်တော့လွယ်တယ် BA 2 by ခဲလိုက်ရအောင်နော်မဟုတ်ရင်ဒီမှာလည်းတွေ့ရတာခက်ပါအဲ့တော့ size ဆိုတာ b နဲ့ h ကိုကျွန်တော်တက်မှတ်ရတယ်။ bin size ဆိုရင်ကျွန်တော်ဘယ်လောက်ထားမလဲ။ center base span အတွက်4cm နဲ့6 base span အတွက်လည်း 4cm နဲ့ပဲထားတာ။အဲ့တော့ 4cm နဲ့ b နဲ့ h ကိုတက်မှတ်ပြီ။အဲ့ကြောင့် inertia ဆိုတာရှိသွားတယ်ဒီမှာပါနော်။ဒါပေမဲ့ inertia ကတော့ site တယ်မှာလူတိုင်းမပြောဘူး။မလက်တမဆီအောင်ပြောလို့မရ။အဲ့တော့ inertia ကတော့လောက်လောက်လောက်ပဲ။ဘာသူမသိဘူးနော်။အဲ့ဆက်တမတော့ဘယ်လိုနည်းလဲကျွန်တော်ပြောလို့ပဲ။ fan စကားပါဗျ။ဆက်တမကြီးပြောလဲ။တိုင်းလောကကတော့နားလဲရ။အဲ့တော့ inertia ကိုဒီတိုင်းထားမလား။ဒီတိုင်းထားပါone no ที่เราทําได้สําหรับเพจเราเรา1 rectangular box ครับโอเคอ่ะแล้วพี่อ่ะ site ตั้งมาไล่ไปเนี่ยเราก็โหลดเรียนตัวมาครับพี่เนาะ state 1นี่ sizing sizing พี่เนี่ย state 2อ่ะโหลดเรียน site state 3อ่ะ analysis ไม่มีดอกเลยเนาะอ่ะเอาละยาတော့ analysis state 4อ่ะ design พี่เนี่ยเอออ่ะโหตะคอกแปะพี่มา optimize ออกมาเนาะโอเคเนาะ optimize ออกแล้วเนาะโอเคเราไซต์เปลี่ยนตั้งมาจําเนี่ยเปลี่ยนสอบพอเลยเนาะเปลี่ยนตั้งมาพอพี่แล้วเราไซต์นี่ตั้งมาละไซต์ตัดเปลี่ยนไซต์ตั้งมาละไปบาละมาไซต์เปลี่ยนโหลดเองอันนี้ตั้งมาละไซต์โกดันเนี่ยออมเมจจะป่ะครับเนาะแม้ว่าทุกคนเราตั้งมาละไปตัวเนี่ยตู้เนี่ยชื่อมาออมเมจชื่อออมเมจตัวละดัดลงไปเออดัดลงตาไปแท็ดนไลฟ์ลงไปครับเนาะไลฟ์ลงไม่ตินนี่เรามาเทศาออมเมจชื่อအဲ့တော့ overlay ရပြီဆိုရင်ဒါလုပ်ရင်အဆင်ပါเนาะလုပ်တစ်ခုတင်လိုက်ပြီ site တစ်ခုတက်မှတ်ပြီးပြီလုပ်တစ်ခုတင်လိုက်ပြီတမှုဆိုရင်လုပ်တင်လိုက်ပြီ file ရလာတော့မယ်ဟုတ်ဒါဆိုကျွန်တော်ကြောင်းခဲ့ရတော့ပြီဒီပုံစံရရင်ပါဆွဲလို့ရပြီเนาะအဲ့တော့ share mode တွေရလာမယ် landing moment တွေရလာမယ်အဲ့ဒါလေးပါပိုင်း state 3 state 3D analysis เนาะ analysis ဆိုအရာလေးပဲ share mode တွေ landing moment တွေ deflection တွေပေါ့เนาะမျက်စိနဲ့မမြင်ရတဲ့အားတွေ share နောက်ဆုံး design တော့ပါထွက်လာအောင်လဲ design output နော် site block ထားအောင်လဲဆိုတော့ပြန်ထွက်လာမယ် steel block ထည့်အောင်လဲဆိုတော့ပြန်ထွက်လာမယ်နော်ဒါ AC နဲ့ AS စာလိုပြောနိုင်တယ်ပေါ့နော်ပုံနဲ့ပြောနော်ဒီ column site block ထားအောင်တန်ချောင်းအနီးမှာ10ချောင်းလား12ချောင်းလား block ထည့်အောင် star wing နဲ့ကုန်လဲနောက်ဆုံးအပြင်တော့ဒါလေးပဲလုပ်ချင်တယ်အဲ့လေးဒီကိုတော့ four နဲ့အကျိုးအနီးတော့စပါတော့ပေါ့နော်အကျောင်းအနီးစပါဒါပါပဲအကျိုးထားတာနော်အဲ့တော့မောကဝိပဿနာလို့ပါပဲเนาะဒီအဝိုင်းကိုပဲကျွန်တော်တို့ပတ်နေရမှာเนาะနေ့တိုင်းဒါဒီနေ့အစားပြီးဒီအဝိုင်းကိုပြောရလိုက်ဟုတ်ပြီအချက်တာ3ရတော့ပြီးပါပြီစိုင်းချင်းရเนาะချက်တာ3စိုင်းချင်းမှာကျွန်တော်တကယ်သိစေချင်တာကတော့ structure ဆန်းဆန်းမသိလဲရတယ်เนาะလူတိုင်း structure မှာဖြစ်လာကြတဲ့အကြောင်းလည်းမရှိဘူးဖြစ်ဖို့လည်းမလိုဘူးเนาะဟို engineer ဆိုတူကန်နာနဲ့ဒီကွာကြတကယ်တမ်းပြောရရင်မြန်မာနိုင်ငံအနေထားရတော့ဟုတ်ပါတယ် construction engineer ပို့ပြီးတော့လိုအပ်တယ်အဲကြောင့်မလို့အဲတော့ construction engineer လုပ်မဲ့လူကြောင်ဘာတီးရအောင်လဲဆိုတော့ sonar လိုမျိုး inertia တွေပါမသိလဲရအဲမှာဘယ်လိုပြောအောင်လဲ bin size ဘယ်လိုတတ်မှတ်တယ်လဲတော့သိရမယ်အနည်းဆုံးဘယ်လောက်ရှိရမလဲတော့သိရမယ်เนาะဘာလို့ကွာ non engineer မဟုတ်လေ science engineer ပါเนาะ non engineer မဟုတ် coding engineer ဆက်เนาะအဲကြောင့်မလို့အသေးဆုံးဘယ်လောက်ထားရမလဲ star wing ဆိုလဲအသေးဆုံးဘယ်လောက်ထည့်ရမလဲစာနေပြင်ပေါ့နော်အဲ့ဒီအနည်းဆုံးထည့်ရမယ့်ဟာတွေတော့ကျွန်တော်သိရအောင်ဘင်းဆိုင်ဘယ်လိုတက်မှတ်လဲဆလတ်ရဲ့ thickness ဘယ်လောက်ထားရမလဲအဲ့ဒီကတော့ပြတ်တက်နေရမှာเนาะအဲ့လာတော့ဒီလေးစမ်းတဲ့ chapter 3မှာစာပြန်ပြီးမှလာရအောင် chapter 4ကလုပ်ရင်လုပ်ရင်ကျွန်တော်မတက်နေဘူးကြော်လာမယ်เนาะ skip လောက်ထားမယ် chapter 4ကိုကြော်လိုက်ပါ theory ကြီးပြောနေပြန်တော့မှာလို့chapter 5ပါလေ analysis ကတော့ပို့ဆိုးပါတယ်နော် chapter 4ထပ်ပို့ဆိုးပါတယ်လုံတင်ရမှတင်အားလွယ်သေးရဲ့ chapter 4 chapter 5ဒီ analysis ကဘာလို့ကြားလဲဆိုတော့သောနာပြောလို့မျက်စိနဲ့မမြင်ရတဲ့ force တွေရှာတာမျက်စိနဲ့မမြင်ရမှတော့ဘယ်လိုရှာမလဲမျက်စိနဲ့မမြင်ရအောင်အဲ့တော့ထပ်ပါတယ်နော်သူကပို့ခဲ့တယ်နော်သူကပို့ပြီးကြော်ထားလိုက်နော်သူတွေပြောတော့ moment တွေရှာတာရှီရတွေ deflection တွေရှာတာอ
chapter 6ဆက်လာဆရာပါလားဆက်တာဆက်ကိုလမ်းလိုက်ပါဘောဆော်ရီဟိုဟာမတူကြဖြစ်နေချက်ပြမတူကြတူလားတူပြီးတော့ကျွန်တော်ဟာအတက်ပြနေတော့ဒါအဲ့ဒါပြအဟောင်းမလေးမှန်လားဒီရလေးချက်တာဆက်ဘင်းဒီဇိုင်းโอเคအဲ့တော့ဘင်းဒီဇိုင်းဒီနေ့စတင်ပါမယ်နော်ဟိုလောက်တင်တဲ့ analysis ကတော့ကြော်ခဲ့တဲ့ငကံတော့เนาะဟိုတင့်တယ်လို့ဒီတစ်ပတ်ကိုလောက်တင်ပြောတော့မယ်နောက်တစ်ပတ်ကျမှ analysis ကြောင့်ပြန်ပြောတော့မယ် theory ဆိုတော့ပြောရင်ဟိုပြောပြင်းသွားမှာဆိုတော့အဲတွက်လိုက်ပြော theory ဒီဘိုင်းသွားတော့အောင်အဲဒီခါဒီနေ့ကစတွက်တော့မှာเนาะ calculator လေးပြင်တာပုံတက်လေး calculator လေးထားပါပြင်းသိုင်းဘင်းရဘင်းအတိတ်ပြန်နေစပြောင်းပြင်းသွားပါလေဘင်းအတိတ်ပဲဟုတ်ပါတယ်ခင်ဗျာလာပြင်းသွားပါတော့ဟောပြင်းရတဲ့ပြန်ညမလိုပဲပြောပါအောင်အင်္ဂလိပ်လိုခက်ညမเนาะညမပေါ့အဲ့တော့တချို့လည်းကျွန်တော်နိုင်ငံမှာအမျိုးမျိုးခေါ်တယ်เนาะတချို့နေရာမှာညမလိုခေါ်တယ်တချို့နေရာမှာပြင်းလို့ခေါ်တယ်နန်းအင်ဂျင်နီယာတွေပေါ့เนาะအင်ဂျင်နီယာမဟုတ်တဲ့လူတွေဒီနန်းအင်ဂျင်နီယာဆိုတာဟိုအနေနဲ့တော့မပြောနဲ့เนาะနောက်ရှမ်းပြည်ကနေတော့မပြောနဲ့အနန်းအင်ဂျင်နီယာဆိုရင်အင်ဂျင်နီယာမဟုတ်တဲ့လူကြပြင်းလို့လည်းခေါ်တယ်เนาะအဲ့တချို့ data ရပိုင်းပြင်းလို့ပြောလိုက်တချို့ data ဟိုအင်းထဲတော့သွားကြောက်ထုတ်လို့ပြောကျွန်တော်ဆရာ structure ဆရာသူကအင်းထဲမှာကျန်နေခဲ့တာမဟုတ်အဲ့တော့တောင်ကြီးမှာကျွန်တော်တို့ structure တင်ပြီးတော့ဆရာပြောတာကျွန်တော်အဲ့တော့တက်ကြီးရပဲရှိသေးတယ်ဒီလိုပဲ structure ဆိုတော့အားမြင်တာကြတော့ဆရာနဲ့ကိုယ်နဲ့ level အားဟာနေအောင်အဲ့ဆရာပြောလို့ရှိရင် live မမီအဲ့အချိန်မှာဆရာကျွန်တော်ဒီကြောက်ထုတ် design လုပ်မယ်ဆိုရင်သူကလို့ပြောကျွန်တော်အဲ့ကြောက်ထုတ်လိုက်လိုက်ရှာလာအခေါ်မှာမကြည့်လို့ရှိရင်ကျွန်တော်ကနားလဲနားမလဲပဲပုံဖြစ်သွားတတ်တယ်။ဖုန်းကကျွန်တော်ပြောလို့ကော non prescribing လို့ပြောလိုက်တယ်။အဲဆိုပါ။အစီပင်ဒီနေ့ထပ်တွေ့ခဲ့တယ်ဆိုတော့ non prescribed reinforcement non prescribed reinforcement prescribed မလုပ်ထားတဲ့ reinforcement ဟောပါပြော prescribed ပြောအဲလိုပါနော်။ဒါခါလေးကျရင်အခေါ်မှာလည်းကျွန်တော်တို့ကသူပြောကကိုနားမလဲဖြစ်သွားတတ်တယ်။အဲ့ဒါအင်ဂျင်နီယာချင်းချင်းမှမဟုတ်ဘူးဗျာနော်စိုင်းအင်ဂျင်နီယာနဲ့စထရက်ချာမှလည်းဖြစ်တတ်လို့ဒီလေဘာနဲ့အင်ဂျင်နီယာမှလည်းဖြစ်တတ်တယ်နော်ဆောနာလည်းကိုကတော့ဘင်းကိုသိပါတယ်ရမ်းမောက်လည်းသိပါတယ်ဘင်းကိုမသိရင်အလောက်ကမပြောတော့နောက်ကြောက်ထုတ်ကိုမသိရင်လိုက်ရှာနေရတယ်နော်ဘယ်နာကြောက်ထုတ်လဲအဲ့တော့ကျွန်တော်စီမှာအထမ်းပေါ့နော် terminology ပေါ့လေဖာတာပေးတာအဲ့ဒါအခက်ခဲဖြစ်တယ်အဖြစ်အင်ဂျင်နီယာငယ်တွေဖြစ်ပါလိမ့်မယ်အဲ့ဒါဥမာနောက်ထပ်တစ်ခုပေါ့နော် dying ကိုအင်္ဂလိပ်လိုလို့ပေါ့ raptor ရပ်တာကြတော့ဒီရမြန်မာလိုမိလိုက်တိုင်းဆိုမှုဒီတော့ပြောတည်ရမြားတန်းကြတော့ပါနေဟစ်ကြတော့ဟစ်ရပ်တာလေဟစ်ရပ်တာမြန်မာလိုလိုပြောကြနေဟုတ်တယ်နော်တချို့ကအုံလက်ကောင်းဟုတ်ပြီအဲ့တော့အုံလက်လေးကနေထပ်ပြီးတူတူလေးခွဲထားကောင်းအုံလက်တူတူလေးတွေကိုဂျက်ရပ်တာဟုတ်လေဂျက်ရပ်တာဟုတ်ပြီအဲ့ဒါဆိုဂျက်ရပ်တာကိုမြန်မာလိုလိုကောင်းအဲ့ဒါကျွန်တော်အပယံလေးပိုင်းနဲ့ဆက်တမိုင်းနဲ့စကားပြောနေတာခက်တယ်။ငါ့ကို jet raptor လေးလောက်ပြီးပါ။မရတော့ပြအောင်နော်။တချို့ data မှာတော့အုံလက်အသေးလေးပဲအလွယ်ပေါ်တာ။တချို့ data မှာတော့ no soda လို့ပေါ်တာ။ကြားဘူးလား။ no soda ။ဘယ်နာ no soda ။တခါလေးအကြောင်း secondary bin ကိုလည်းတချို့ကခေါ်ကြတယ်။ no soda bin ။အဲ terminology ပဲ။အငယ်တွေကကြုံတတ်တယ်ကျွန်တော်တခါလေးအခေါ်လေးမသိဘူးမသိလို့ရှိရင်ဘာဖြစ်သွားလဲဒီ engineer လေးဘာမှလည်းမသိဘူးအတူတူ nine engineer လေးအလုပ်ထမ်းသွားတာနော်ဟိုစိုင်း engineer လေး nine engineer လေးအကြောင်းတက်လာပြီးတော့ဒါလေးတော့မသိဘူးဒါပေမဲ့ကိုသိတာကအများကြီးပဲတခြားကလေသူတို့မသိတဲ့အကောသိတယ်နော်ကျွန်တော်တို့အဲ့လိုလူမျိုးနဲ့တွေ့ရင်ဘာလုပ်လဲဆိုတခါကျွန်တော်ကကြုံတာကျွန်မောက်နဲ့ကြုံတာကျွန်မောက်ကိုတန်မလို့ဆရာမအောင်လဲကျွန်တော်လာမယ်ကျွန်မောက်ဆိုတော့ဟာအကြောင်းစင်းကသာဆိုရင်မသိဘူးအလောလောနေတာဆိုတည်ရယ်နော်ကန်တီလီဘာကိုပဲပြောတာကန်တီလီဘာမှာအထူးသဖြင့်ကျွန်တော်တို့ကဟိုဟာအင်ဂျင်နီယာဆန်ဆန်ပြောရင်တက်ပါပေါ့နော်ပါလာလိုက်တာ၄ရောင်းမဟုတ်တော့၄ရောင်းဆိုရင်ကန်တီလီဘာဘင်းရဲ့ထိတ်စားက10လမ်းမှဆိုရင်အဆုံးနေတယ်10လမ်းမှအဲ့လိုမဟုတ်ပဲဒီဘက်ကို9လမ်းမှပဲယူလိုက်မယ်တစ်ဖက်က10လမ်းမှအဲ့ဆိုကျွန်တော်ထရပီနီယံချက်ပြီးဖြတ်သွားတာပေါ့လက်လုံးကိုလျှော့လိုက်ရတော့ပေါ့နော်
henchman လို့လည်းခေါ်တယ်အဲဒါတပ်ပါခုတ်ရလို့လည်းခေါ်တယ်အင်္ဂလိပ်လိုပြောလည်းမျိုးမျိုးရှိရဗျာအဲသူတို့ပြောတဲ့ကြက်မောက်လေးမသိရနဲ့ပဲကိုကဘာမှမတတ်တဲ့လူကြီးဖြစ်သွားရောအဲဒါလို့ရှင်ပြန်ပြောမယ်နော်အဲကြက်မောက်တော့ကျွန်တော်မသိဘူးပေါ့နော်ကျွန်တော်တို့ဘယ်လိုပြောဆိုအဲ့ဒီအော်တပ်ပါဘင်းလေးကိုနော် star red spacing ကိုစစ် inches နဲ့လောက်ဝေးပါအဲသူကလည်းကောင်းနေညံ့နေလားအညာနေတော့ပြန်ကြည့်ဘာမှမပြီးသေးဘူးဘာလို့မလို့နားမလဲလို့လေသူတို့စစ် inches ဆိုတာလေတကယ်ပြောရင်မသိဘူးတော့တော်များပေါ့အဲ spiral လို့ဘာလို့ပြောကြည့်မသိဘူးတော့ခယူပတ်လို့ဘာလို့ပြောမှနားလဲအဲသူတို့ကိုမသိတဲ့စကားနဲ့ပြောရင်ကိုလည်းအဲ့လိုပဲမဲရာလို့ပေါ့နော်နည်းနည်းပြန်ပြီးပြင်လာပေးရအောင်သူလည်းအဲ့လိုပဲပို့လာပြီးပေးတတ်တယ်ပြရမ်းမှာပဲအကြုံတက်ပါဘုရားမို့ပြောလို့ကြုံတက်နော်ဟိုဘာလေးပါတိုင်းကလည်းဟိုဘာမဖြစ်ဘူးပေါ့နော်စိတ်ပေါ်တာမဖြစ်ဘူးဒါမဲ့အကုန်လုံးမကောင်းကြအောင်ပေါ့နော်မကောင်းတဲ့လူကတကယ်ပြောနေပါတယ်နော်ကိုယ်ကံကမြင်ကြပါနော်မကောင်းတဲ့ဒီပါတော့လည်းနေပါတယ်ဟိုလူမျိုးစိတ်ထွေထွေတွေ့မှာပါလေနော်ဒါတော့အငယ်ပြောတာပါအဲကျွန်တော်နောက်တစ်ခုပါကြုံဘူးလဲဆိုတော့ဘိုးပိုင်စပြီးလောက်တဲ့နေ့အမှဘိုးပိုင်စိုက်ရစသရနေ့မှာကျွန်တော်တော့ဘိုးပိုင်စားခိုင်းတာဘိုးပိုင်ဆိုတော့တကယ်ပြောရင်အเจ้าမှ B course မှာအကောင်းအောင်မပေါ့အဲ့ဒါကြောင့်စာတွေ့တော်မှမသိရလက်တွေ့မှာသူကလာပြီးတော့ပညာဆန်းတာပေါ့နော်တကယ်တော့ engineer တော်များဘိုးပိုင်လူတိုင်းအောင်လို့ပို့ပေါ့အဲ့တော့သူကလေးပါတရားပါပဲသူကနေ့တိုင်းတူးနေကြတော့သိရဒီဘိုးပိုင်ကျင်းတဲ့လားဆိုပြီးလာကြည့်ခိုင်းတာကိုဆရာလာကြည့်ပေးပါဦးဘယ်လိုလဲကျွန်တော်လည်းမသိဘူးတွားကြည့်ရအောင်နော်အဲ့တော့ကျွန်တော်တို့ကပြောရောင်ရမ်းပြီးအဲ့လိုဘယ်တော့မှမျက်လုံးနဲ့တော့မှန်မှန်ပါနဲ့ကျွန်တော်စီမှာတိုင်းစရာအများကြီးရှိရအခုကြည့်ပါတော့ဒါဘာဟုတ်တော့ရှိမဟုတ်တော့ရှိပေးဘူးထုတ်လိုက်ဒါကျွန်တော်လက်နဲ့ပဲပြီးရင်လျှောက်တိုင်းဥမာဒိုင်မီတာဘယ်လောက်ရှိလဲဟုတ်တယ်မလားဒါတော့သိရမယ်လေဒီအနက်ဘယ်လောက်ရှိမလဲပေးကြည့်ဒါမျိုးတော့ဆွဲကြည့်ရအောင်ဘယ်မျက်လုံးနဲ့တော့မကြည့်နေပဲတော့မှနော်သူတို့စိတ်ထဲမှာ impression အများကြီးအောက်သွားတတ်တယ်ဒါ span ဘယ်လောက်ရှိလဲဘာမှကြည့်မနေနဲ့သူလည်းအာရုံမရှိဘူးကိုယ်လည်းအာရုံမရှိဘူးသိချာတာဆွဲတိုင်းကြည့်ကျွန်တော်နဲ့ပြောလို့ဒီအခန်း span ဒီချင်းကြွေပြားစီရယ်အုတ်နေအုတ်တစ်လုံးရဲ့ size ကိုသိရနော်ဟုတ်ပါပြီအဲ့တော့ဒါတော့အကြုံတက်တဲ့ဟာလေးပြောတာနော်တိုင်းလောကရှုပ်ပေးပါတယ်ဆင်းတာဟုတ်ပြီဘင်းအောင်ပြောနေတာဟုတ်ပါပြီသူတို့အကြောင်းနေခဏထားလိုက်တော့ဘင်းကိုကျွန်တော်တို့ခေါ်လာတော့ဘင်းပဲဒါပေမဲ့အင်ရှင်နဲ့ရှင်မယ်အင်ရှင်မှာမှအင်ရှင်ကမြန်မာလူမျိုးမဟုတ်ဘူးနော်နိုင်ငံသားကိုရောက်သွားတယ်နိုင်ငံသားကအင်ရှင်ကိုရှင်းရမယ်အဲ့တော့အင်္ဂလိပ်စာနဲ့ရှင်းမှရအောင်အဲ့ဒါဘင်းဆိုတာပါလေဘင်းဆိုတာသူတို့မသိဘူးနော်အဲ့ကျွန်တော်ပြောမှာ horizontal member ဒါဆိုလူတိုင်းနားလဲအင်ဂျင်နီယာပေါ့လဲနားလဲ horizontal member ဆိုတာဒီအဲ့မှာထပ်ပြောလို့ရှိရင် horizontal member မှာဖြစ်တဲ့အတွက်ဘာဖြစ်မလဲ horizontal ရဲ့သဘောတရားကဘာဖြစ်နိုင်လဲ horizontal ဖြစ်နေလို့ရှိရင် member တို့ဒီ horizontal ဖြစ်နေရအောင်ကိုင်းနိုင်တယ် horizontal ဒီအမြဲတမ်းကိုင်းနိုင်တဲ့အချင်းကြီးအဲ့တော့သူက banding member လို့လည်းထပ်ပြောလို့ရတယ်ဒါတော့အလွယ်ဆုံးပြောနေတာနော် horizontal ဆိုလဲလူတိုင်းနားလဲအင်ဂျင်နီယာပေါ့လဲနားလဲ banding member ဆိုရင်တော့ server တိုင်းနားလဲလို့ပြောလို့ရတယ်အင်ဂျင်နီယာတိုင်းနားလဲ structure တန်တန်ထပ်ပြောမယ်banding ဆိုရင်ကတည်းကဘာပါလာပြီလဲဆိုတော့ banding ဆိုတာနှစ်မျိုးပေါင်းထားတာ tension banding ဖြစ်ဆိုကိုယ်ရဲ့ကိုယ်ရဲ့ဆိုရင်တေးချာတစ်ဖက်မှာ crack လေးတွေပေါ်လာတာအတစ်ဖက်မှာ tension ဆိုရင်တေးချာတစ်ဖက်ကဒုနှစ်ခုအမြဲတမ်းဇုံလွဲနေတာ understand ပါတစ်ဖက်ကခေါင်းဆိုတစ်ဖက်ကပန်အပုံကြမ်းလဲခေါင်းနဲ့ပန်လို့ပဲဒုနှစ်ခုကကြောင်းချင်းပြတ်ပုံ tension ဆိုတာလည်းတစ်ဖက်ဒီ compression ပဲအဲ့နှစ်ခုပေါင်းပြီးကျွန်တော်တို့က structure ဆန်းဆန်းစကလုံးလေးတစ်လုံးခေါ်တယ်ဒီမှာတော့မပါနိုင်ဘူး။နောက်ထပ်ဆောက်တော့ထပ်မိတ်ဆက်ထားမယ်ဒီဆောက်လေး။ aquatic လို့ခေါ်တယ်နော်။ဒါမြန်မာလိုဘာသာပြန်နာလည်းရှိရဒါပေမဲ့ကျွန်တော်အင်္ဂလိပ်လိုခေါ်တာပို့ပြီးရတာတွေ့။ဆောနာကျွန်တော်ပြထားတယ်ကျွန်တော်တင်တဲ့ဆောက်မှာပါတယ်ပုံလေး။အဲ့ဒါဒီဆောက်မူရင်းဆောက်ကဒီကနေယူထားတာနော်။ဒီဆောက်ကတကယ်ကောင်းတယ် IIT Indian Institute of Technology Indian เนาะ to IIT ก็คือของ IIT Indian Institute of Technology ที่เราเรียกมันแปลว่าอะไรอันนี้เป็นแค่มาชื่อแชปตาเสร็จๆไอ้ทีကျွန်တော်ဆက်ချက်ကဘင်းကကျွန်တော်ယူကားဒီနားဆောက်ပုံနော်သူ original မှာတော့ပိုကောင်းတယ်ဒါပေမဲ့အချိန်ရမှကိုယ်ကဖတ်ပါအဲဒီအိဗယ်လေးပြချင်တယ်ဖတ်လဲနော် flash ရအဲ banding member ကိုကျွန်တော်နောက်လိုမျိုးခေါ်တာ flash member လို့ခေါ်တယ်
အเจ้าမအများတွေ့ခဲ့မှာ flash ရ steel ရှာတာလို့ပါတော့ဘောနော် flash ရ steel ဆိုတာဘာရှာလဲဆိုတော့ bending ကိုပဲရှာတာ bending ဆိုတာ2မျိုးပါတယ်ပါလဲပါဆို bending ဆိုတာ tension ရယ် compression ရယ်အဲကြောင့်ဘင်းမှာကျွန်တော်ပါတွေ့ရမှာလဲ tension steel ရယ် compression steel ရယ်ခြုံငုံပြောရင် structure portion နဲ့လည်းနားလဲပါ structure လို့ပြောရင်စကလုံးတစ်လုံးပဲ flash ရ steel အဲ့ဒီက2မျိုးလုံးပါတယ် tension လည်းဟုတ်တယ် compression လည်းဟုတ်တယ်နော်ဘင်းမှာကျွန်တော်စားရှာမှာ flash ရအဲ့ဒါပြောရင် banding ပေါ့နော်သူ banding ဘယ်လိုဖြစ်မလဲဆိုတာစားရှာမှာအဲ့တော့ failure ပေါ့ကျွန်တော် failure 2မျိုးရှိရနားလဲထားမယ်နော် member အတိုင်းမှာ failure 2မျိုးအခြေခံရှိတယ် banding failure ရဲ့နောက်တစ်ခုကတခြားတစ်ခုက banding failure ဆိုနောက်တစ်ခုဒီရှိရပဲညာပဲနော်အဲ့နှစ်ခုပဲအဲ့နှစ်ခုကတစ်ခုဖြစ်လိုက်ပြီဘင်းဆိုတော့ဘာအပြည့်များလဲဆိုတော့သူက banding ဖြစ်ဖို့ပုံများတယ်ဒါပေမဲ့သူကတော့ရှိရလဲပြတ်နေတယ် column ဆိုရင်ရောကော်လံကွေးဖို့လွယ်လားနော်ပုံမှန် short column ကွေးဖို့မလွယ်သူကစလင်ဒါဖြစ်သွားမှလားကွေးဖို့စလင်ဒါဆိုတော့ပိမ့်ပိမ့်ဘာဘာအရက်ရှိရှိကန်နေပါလေဘာဖြစ်လဲနေနိုင်နွယ်ချင်နော်အပေါ်ဆုံးအဲ short ပူပူတို့ဆိုရင်လူပူစိတ်တို့လေခေါ်တယ်မှာတော်နာနာမနွယ်တော့အဲ short column ဆိုရင်တိတ်ချတယ် banding တိတ်မဖြစ်ဘူးစလင်ဒါကော်လံမှဖြစ်တာအဲ့တော့ကော်လံဆိုရင်ဘာအခရူးဆက်ရလဲဆိုတော့ banding တဲ့ရှိရလို့ရှိရလို့ပြောပါတော့လေနော်ရှိရကြောက်ရတယ်အေးစီယာလောက်ကြောင်ဖြစ်သွားတယ်ပဲပြောပါဟုတ်ပါတော့လောစဒီနေ့တော့ပြင်းကြောင်းလို့ပြောနော်။ flash ရဲ့ failure ရှိတယ်။ banding ကြောင်းဖြစ်တဲ့ failure ရှိတယ်။ဒါတော့ကိုေးတာပါနော်။ကိုေးတာရယ်ခုံတာရယ်အဲ့နှစ်ခုပြတ်မယ်။ဘယ်နာကိုေးတယ်လဲဘယ်နာခုံတယ်လဲသိရမယ်။အဲ့ဒါ banding အတွက်။နောက်ကတော့ shear failure နော် shear ခဏလောက်ဆက်ပြောမယ်။ဒီပုံလေးမှာကြည့်မယ်။အဲ့တော့ဘင်းခုနကကျွန်တော်ပြောပြီနော်ဘင်းအကြောင်းနေ semi spot တက်ရဲ့ဟောလေစင်ငယ်ရဲ့ကပ်ပဲရဲ့နော်ကန်ဒီလီဝိုင်းအဲ့ဒါတည်ညာပဲနော်ဘင်းဒီဇိုင်းလောက်ကအဲ့ဒီကောင်ဆိုရင် semi spot တက်စင်ပြောင်းမှာတွေ့ရောအလဲမှာတွေ့ရနော်အောက်ခြေအလဲမှာတွေ့ဒါမဲ့ကျွန်တော်ဒီဇိုင်းလုပ်နေတာ semi spot တက်မဟုတ်ဒါလည်း semi spot တက်မဟုတ် continuous continuous ဆိုရင်ဒီ column ရဲ့ဆွဲပါနော်ကော်လန်နဲ့ညီရဲ့ဆွဲပေါ်ပြောတာကော်လန်နဲ့ညီရဲ့ပါအောက်မှာပြင်မှာပေါ်မှာပြင်မှာခရက်လာဟောညက်မှာဘယ်ပေါ်မှာပေါ်မှာလဲအပေါ်မှာပြင်နော်အပေါ်မှာပြင်ခရက်ပေါ်တဲ့ဘက်ကပြင်တဲ့ဘက်ပဲဒီကဒီလိုပုံစံဟိုဒါတော့အောက်ကိုပြီးသားတေးပြတာလေငယ်ရန်ဒီကဒီလိုလေးအခုဒီကျွန်တော်ဆွဲလိုက်တဲ့နေရာခန်းနဲ့ဘာဆွဲလိုက်တဲ့နေရာပေါ့ဒါ dimension attention attention နော်assembly ဆိုတဲ့ဆိုရင်တော့အောက်ခြေမှာ crack ပေါ်တယ် tension ကဒီနားမှာတည်ပြီးသား cantilever ဖြစ်ခဲ့ဒါတော့ cantilever ပေါ့ cantilever ဆိုရင်ဒီအပေါ်မှာ tension ဟုတ်ပြီနော်အဲ့နှစ်ခုတည်နေရပြီ continuous ဆိုရင် tension တွေပြန်မှာရှိတာ continuous ပြန်ဆိုရင်အပေါ်မှာလားအောက်မှာလားပြောလာပြီပါဘူးဘူကြီးတွေ cap ပဲတွေဟုတ် cap ပဲတွေစင်ငယ်တွေကြောင့်မပြီးရ assembly ဆိုတဲ့ဘာနဲ့တူပါsingle span နောက် continuous ဆိုတာ cable span cantilever ကြတော့နောက် free standing သူကသူရည်တည်နိုင်တာလူပြိုနေတူတယ်အဲအားကြောင့်မှန်ပြီတန်းချက်မဲ့လာလာကြောင်းမှန်ပြီလားဒီနေရာမှာဆိုအဲ့ဒါနေပြန်စောက seminar လေးတော့လိုက်ရမယ် chapter 13 detail link 150ကျွန်တော်ကခေါင်းနှစ်မျက်နှာမျိုးလျှော့လိုက်155ပါတယ်အပေါ်မှာပြတာ
ုံမှန်ပြတာပါပင်လဲစင်မဲ့ပင်စင်မဲ့ပင်တော့ပါစင်မလီစပေါ်တန်နေတူတူပဲနော်စင်မလီစပေါ်တန်အလွယ်ခွာရင်စင်မဲ့ပင်ပြိုချင်အောင်ပင်နော်ဟာစပန်တစ်ခုတည်းလို့ပြောတာနော်စပန်တစ်ခုတည်းဒါဘာမှဆက်တာမရှိဘူးဘင်းပြင်းရင်ပြင်မယ်ဆလပ်ပြင်းပြင်အဲ့တော့ဒါဒီဆွမ်းနာကျွန်တော်ကိုွေးမဲ့ပုံစံပဲစင်မလီစပေါ်တန်ဆိုရင်ပြင်ကိုွေးလဲဆိုတော့ပုံမှန်အလဲမှာပဲကိုွေးရမှာလေတော့အလဲကွန်ထရိုးတော့လောက်ကအပေါ်တက်ရအောင်လို့အောက်ကိုကိုွေးမယ်လောက်ကအောက်ကတက်ရအောင်အပေါ်ကိုကိုွေးမယ်တော့လည်းကျွန်တော်တို့ကများလားဖြစ်အောင်အောက်ကိုကိုွေးတဲ့ကိစ္စပဲဦးစားပေးပြောကြတာနော်ဒီဇိုင်းတောက်တရားအဲ့တော့အောက်ကိုကိုွေးတာဖြစ်တဲ့ဒီနေရာမှာ crop ပေါ့အပေါ်အောင်လို့ပါလို့ကျွန်တော်တောင်းပေးတာနော်တန်ချောင်းဆိုတော့ဒီကိုခုကံပါနော် compression တန်ချောင်းတန်ချောင်းပုံခုကံပါ compression က tension မှာအားနေလို့နော်အဲ့ဒီရဲ့ compression တွေကဟုတ်ပြီ simple ဆိုတဲ့ကတော့ရှင်းပါတယ်အောက်မှာအပေါ်မှာလို့လားမလို့ပါဟုတ်ဗျာ simple ဆိုတဲ့ဒီလွယ်တယ်ကျွန်တော်ဒီဇိုင်းတွက်တာတော့ရှားတယ် simple ဆိုတဲ့ဆိုတာမရှိဘူးတကယ်တော့ဗာပြောမှာဆိုတော့ continuous တွေပဲရှိမှာဟောဒီဘက်မှာ and support ကိုရှိမှာအဲ့တော့ column လို့ပဲမြင်လိုက်ပါနော် wall ဖြစ်ရင်ပြင်မယ် column လို့ပဲမြင်လိုက်အတွင်းမှာလည်း interior support column တော့ရှောင်ရှိဘူးဘောမှာလည်းမဆုံးနေဘူးဒီမှာကျွန်တော်ဒီသင်္ကေတပါလားဆက်ဆံလိုက်ဆိုအောင်ပေါ့ဆက်သွားအောင်မယ်လို့ပြောနေရအဲ့တော့ရှိနေ continuous continuous ဆိုရင်ညာတော့ตัว3ใบใบนะครับเอาน้อง3ใบใบเอา L1 3 L1 3 L1 3ต่อมาหมดหมดไปแล้วครับดีอสนองใบตัดดีครับ L1 3อสนองครับไปเลยนะดูดีใบนี้นะดีแฟก็หาได้ไม่จริงเนี่ยดีคาลาเฉยท้ายใบนี้เว้ยบาเนี่ยดูดิสปัวนี่ก็เว้ยถั่วนี่แหละกันนี่บาเนี่ยดูดิเอากันนี่บาส่วนตันเชียนอ่ะอปอลาอ๋ออ๋อပေါ်လာတာပေါ်လာပြန်ထားပါတယ်ကံဒီမှာလွန်တန်းချက်လीအပေါ်အဲကြောင့်ဒီနေရာမှာတန်ချောင်းလို့လာဟုတ်မလားအဲကြောင့်ဒါတန်းချက်ဖြစ်တော့စတီဖြစ်တဲ့နေရာဒီတန်းချက်မယ်ကြောင်းမြန်မြန်တန်းချက်ရှိတဲ့နေရာဒီစတီဖြစ်ရမှာပဲအဲကြောင့်ကျွန်တော်တို့တန်ချောင်းမလို့ဆက်မလဲဆိုတာဒီကိုအတွက်တစ်ခုပဲရှိရဲ့ဘယ်ဒါလဲဆိုတော့တန်းချက်ပင်နာမှာလဲဆိုတာဒီကိုပဲအားရပြီเนาะဒီ LY3 ထိပဲလုံးမယ်ဟုတ်ပြီเนาะဒီပိုင်းအဲ့ဒီတော့ကျွန်တော်တို့ site မှာတော့ toss ပြီးတော့လည်းခေါ်တယ်ပေါ့။ကုန်စီပါလို့လည်းခေါ်တယ်။တချို့က negative speed လို့လည်းခေါ်တယ်။ negative speed လို့ခေါ်တဲ့ UI ကျတော့ဒီအပေါ်မှာပုံလေးလို့ပုံပြလိုက်မယ်နော်။ moment diagram ဒီတိုင်းလေးပေါ်တယ်။ continuous plan column ဒီအတိုင်းပဲပေါ်တယ်။ဒီအောက်မှာခဏနေဆက်လာပါလိမ့်မယ်နော် moment diagram အကြောင်း။ပြန်ထားပါတော့အဲ့တော့ alpha 3 divide ပြီးသွားပြီ။ဒီအစုံကိစ္စပြီးသွားပြီ။အလဲကိုခဏခြံလိုက်နော်ဒီဖက်ကိုဆက်ကြည့်မယ်ဒီမှာဒါကော်လန်ရှိရယ်နော်ကော်လန်နေပြီးတော့ဒီဖက်ကိုလည်းဝဲထွက်နေတယ်ကန်တီလီဗာနဲ့တူတယ်ဒီဖက်ကိုလည်းဝဲထွက်နေနှစ်ခုလောက်ဝဲထွက်နေရတယ်ဒါမျိုးနှစ်ဖက်ဝဲကျွန်တော်တို့ overhanging ကန်တီလီဗာလို့ခေါ်တယ်နှစ်ဖက်လုံးဝဲထွက်နေဒါပဲကန်တီလီဗာပါပဲသိချာတာဟောကန်တီလီဗာဆိုရင်တန်းချင်းနေအပေါ်လာပါဟောအဲကြောင့်ဒါတန်းချင်းဒါတန်းချင်းအဲကြောင့်အဲ့နေရာမှာ steam toss steam ပေါ်လာတော့ဒီအလဲပိုင်းလေးကိုဖျက်ကြည့်လိုက်အလဲပိုင်းရောက်ပါနဲ့တော့တူဟုတ်သူက assembly sport တက်နေပဲတော့တူတယ်သူကပြုတ်တော့ကြာပါလားကျွန်တော်မကြာပါဘူးဘာလို့လဲဆိုတော့ဒီနားအောင်လဲသူဖန်တာပေါ့နော် fix တော့မဖြစ်နေဒီနားလေးကဖန်တာပေါ့ဒီဆိုလာ၆နာရီအပိုင်းလဲဆိုတော့သူက assembly sport တက်နေ assembly sport ဆိုရင်တန်းချင်အောင်ဟုတ်အောင်အောင်ပေါ့နဲ့အောင်ပြအလဲပါဟုတ်မှာအပေါ်ကရောင်းလို့မတော့အဲ့ပုံမှန်ကျွန်တော်တို့တန်းချင်းဆောင်ဒီအဲ့နေရာမှာစတီလိုက်ဖြည့်လိုက်ပြရအောင်အဲကြောင့်ပုံမှန်ဘင်းဘင်းရောဆက်လိုက်ပါဘယ်လိုပဲနော်ဘင်းရောဒီရင်ဆက်လိုက်ပြီးအဲတော့ကျွန်တော်တို့ဘင်းရောစတင်တာတကယ်တမ်းဒီဇိုင်းက construction မှာ footing ကစတယ်ဒါပေမဲ့ footing တွက်ဖို့အတွက် column ဒီဖို့လိုတယ် column တွက်ဖို့အတွက်ကြတော့ဘင်းဒီဖို့လိုတယ်ဘင်းတွက်ဖို့အတွက်ကြတော့ဆက်လက်ဆက်လက်ပြရမလို့ဘင်းက complex ဖြစ်ဆောင်မှန်ပါပဲဘင်းရောဒီရင်ကြဘင်းရောဒီရင်ကျွန်တော်ကျန်တာအကုန်ပြီးနော်ဘင်းရောဒီရင် select အဲကြောင့်ဆောင်းကကောင်းစင်ဒီမှာကြည့်လိုက်ကျွန်တော်တို့ဘင်းအောင်ဆက်လက်လို့ရေးဆက်လက်ကိုဒီဇိုင်းအတွက်လည်းဘင်းလိုပဲယူဆပြီးတွက်တာဖူတင်ကိုဒီဇိုင်းအတွက်လည်းဘင်းလိုပဲယူဆပြီးတွက်တာအဲဒါကြောင့်ဘင်းကိုတည်ရင်ခြံထဲကအကုန်လုံးနားလဲဘင်းက complex အဖြစ်ဆုံးမှန်ပါအချောက်ဆုံးမှန်ပါပဒီနေ့ဟာနားလဲခြံထဲအပိုင်းကတွေ့တော့လိမ့်မယ်အော်ဒီနေ့တင်မဲ့ဟာဒီခုနကပြောလို့ပဲတည့်ရတဲ့နေနားလဲမယ်ဟာတော့မဟုတ်နှစ်ခေါက်တော့နားထောင်အောင်မယ်ဒီနေ့တင်တဲ့ဟာနော်အော်ဒီနေ့တစ်ခေါက်နားထောင်အောင်မယ်ပြန်ဆက်လက်တင်နေနေကြရင်တစ်ခေါက်ပြန်လာတော့အောင်သူနှစ်ခွက်တဘောတရားတူတူနေလို့နော်နှစ်ခေါက်ရှိရင်မှတ်မိတော့မှာပေါ့နော်နှစ်ထပ်ရှိရင်မှတ်မိသွားလိမ့်ဒီနေ့စပြီးတော့ကြိုးစားပြီးနှားတော့မှာပါ
အခက်ပြီးဥပမာပေးရလို့ရှိရင်ဘင်းကဘာဖြစ်တဲ့မှန်ပါလဲခဏပြောလိုက်ဘင်းဒီမန်မာရီထဲမှာ complex ဖြစ်ဆောင်မှန်ပါလူနာလည်းအောင်ပြောရင်ရှုပ်ထွေရပါတာပေါ့နော်ရှုပ်ထွေရမှန်ပါသူကဘယ်သူနဲ့တူလဲဆိုတော့မိန်းကလေးနဲ့တူတယ်ဘင်းဒီနော်ဘင်းဒီမိန်းကလေးနဲ့တူတယ်ဟိုတဘောတရားလည်းတူတယ်ဥပစာစင်ရုံပေါ်လည်းတူတယ်ကော်လမ်းတူနေတူမှန်ရဆိုဒါပါဒါပါယောက်ျားလေးဘင်းလေးတော့ယောက်ျားလေးပဲဝှက်စားပုံဝှက်စားပုံနဲ့စားပြီးကြည့်လိုက်ပါနော်ဘင်းကျွန်တော်တို့ခုမှတန်ချောင်းဖြည့်ရပဲကြည့်လိုက်လေဘော်ဒါမှာဖြည့်တာနဲ့ထားလိုက်တော့ရှင်းနေနော်တကယ်တမ်းဆက်ပြောရင်ဘော်ဒါလည်းရှောက်နေတယ်ဒီနားလေးကမှမလို့ဘူးထုတ်လို့ရတယ်အဲတော့ကျွန်တော်တို့ရှောက်ကြတော့ဘော်ဒါကိစ္စမပြောတော့တော့ပဲကြောင်းတော့ကအပြည့်လို့လားမလို့ဒီနားလေးရမယ်အလေရောက်သွားကျွန်တော်တို့ဖြတ်ချအောင်ဆိုတော့စတီးဆင်ရတာဒီနားမှာဖြဲတဲ့ဖြဲတဲ့ကိစ္စပါလားတပဲကိစ္စပါကော်လန်းရှိလားရှိပြီကော်လန်းအကောင်လုံးဇုံတက်သွားမှန်နော်အဲ့တော့အဲ့ညံပါလေ main စီးမှာလည်းကွာတယ်ဒီနေ့ကော်လန်းပြန်ရှော့ဒီနေ့ဦးစားစင်လို့မဟုတ်ဘူးလား star ကိစ္စ ELY 340မှာသူဒီစိတ်နေရတယ်ပြန်နေပြီပါလေစိတ်နေရ star ကများစိတ်များလေးစိတ်အပေါ်စိတ်အောက်စိတ်အလေရတော့ချဲကော်လန်းရတော့ပုံမှန်ဆိုရင်ပြောတာနော်ငလင်အောင်မစင်းသောဆိုရင်ကျွန်တော်တို့ကော်လန်းအကောင်လုံးဒီအတူတူပဲလက်ဖယ်လို့စင်းသားမှလားသူလည်းနည်းနည်း complex ပြလာပြင်းနေသွားသူကပေါင်းလို့လွဲ့လာလွဲ့လာတော့မင်းငယ်ငယ်ပုံလာဆိုတော့အော်ဘုရားကျောင်းမှာလည်းဆိုလိုတာ call ညတော့ပြီးပြီးကောက်ပြီးတော့ special ဆွလိုက်လို့ပဲ6လုံးမှ6လုံးမှ6လုံးမှဆောလိုက်မင်းကြီးကတော့မကုန်းများလေးကျဲလိုက်ညားလေးကွာလိုက်ညားလေးစိုက်လိုက်နော်လက်ပင်ရရင်သူကရှောက်တယ်အလုံးလုံးပုံမှာလည်းပြောကြည့်လောက်တစ်ခုတင်လိုက်တယ်ဘယ်သူစထမ်းတယ်ပြင်းနေကော်လာမှာပြောရင်ပြင်းစထမ်းတယ်ဒါပေမဲ့သူတကယ်ထမ်းလားဘယ်လိုပေါ့ဘယ်လိုဝဲထမ်းကော်လံပဲထမ်းတယ်နောက်ဆုံးဘုံလောက်ပါလောက်ကြည့်ပဲလာလာနော်နောက်ဆုံးကော်ထမ်းကြည့်ပဲရောက်တာပါဖေးလျာဖြစ်အောင်ပြီးတော့ပို့ပြီးဖြစ်လွယ်ဖေးရပို့တော့ဒီဇိုင်းအောင်ကလည်းဖြစ်အောင်လုပ်ထားတာပါနော်တကယ်တဘာဝကလည်းတူတူပဲလေမိန်းကလေးကပါလေနှွဲ့အောင် soft ဖြစ်တယ်အဲကြောင့် soft call soft thing strong ပေါ့လေဒါကြောင့်ဖေးအောင်နားလဲကျန်တာနားလဲပါတယ်နော်ယောက်ျားလေးဖြစ်တဲ့ကော်လံလွဲ့ပါတယ်ဟုတ်ကဲ့အဲ့တော့တန်းချင်းအဓိကတော့ဒီတေးလင်းနဲ့ပတ်သက်ရင်ဒါဒီတေးလင်းခန်းကိုကြိုပြောနေအောင်နော်ဒီတေးလင်းအတွက်ဒီတန်းချင်းစုံကိုခွဲတန်းရပြီတန်းဒီဘက်တွေကတန်းချင်းဆိုရင်ဆန့်ကျင်ဘက်ကကွန်ပရက်ရှင်ပဲအဲ့တော့တေချာတာကွန်ပရက်ရှင်မှာစတီးဒီမထည့်လဲရတဲ့ကိစ္စတကယ်တမ်းပြောကျွန်တော်တော့ထည့်တော့ထည့်ပြီးနေတန်းချင်းမှာကြတော့မထည့်လို့မရတဲ့ကိစ္စနော်အဲ့ကြောင့်ကျွန်တော် plain congress attack ကောင်းတဲ့ reinforced congress ဆိုပြီးဖြစ်လာတာပေါ့နော် reinforced congress ကောင်းတာဒီ pre-strike congress ပြောပြပါမယ်နော် precast မှာ precast ကနှစ်ခုထဲမှာတစ်ခုfree stress ဆိုရင်နှစ်ခုလုံးပါနော် free stress ကိုတကယ်ဥပမာပေးရရင်နော်လေ free stress ဆိုတာ reinforce concrete ပုံမှာထပ်ပြီးတော့ reinforce လုပ်တာ plain concrete မှာတော့ဘာမှ reinforce လုပ်တာမရှိဘူး rc မှာကျတော့ rebar နဲ့ reinforce လုပ်လိုက်တယ် free stress concrete မှာကျတော့ rebar လည်းပါတယ်အဲ့အပြင်ထပ်ပြီးတော့တန်တန်လို့ခေါ်တဲ့ကျွန်တော်တို့ဒီ wire strain တွေပေါ့အဲ့ဒါပါထပ်ပါအဲ့ reinforce နှစ်ခုဖြတ်သွား free stress concrete ဆိုတာကျွန်တော်တို့အဲ့လိုပဲမြင်တယ်နော်ညီမလည်းပြောရင်အဲ့ဒါအရှင်းဆုံးပဲreinforce concrete pre-strike concrete ဆိုတာ reinforce concrete ကိုမှထပ်ပြီးတော့ reinforce ထပ်လုပ်ထားတယ်။ rebar အပြင်ပါပါလာလဲဆိုတော့တန်တန်ပါလာတယ်နော်။ပိုပြီးရှုပ်သွားတော့ပိုလည်းအဆင်မြင်တာပေါ့။ဟောဒီဇာတ်နာပြောထားတယ်ဒီအပေါ်ပါးလေးကိုပါလို့ခေါ်ကြတယ် site မှာ။ဒီပေါ်ပါလေး site ခေါ်ပေါ့။ကောက်စီပါခေါ်တယ်မြန်မာလိုအင်္ဂလိပ်လိုခေါ်ရင် negative ပါလို့လည်းခေါ်တယ်နော်။ torsion လို့လည်းခေါ်တယ်။ negative ပါလို့ပါလို့ခေါ်လဲဆိုတော့ moment diagram ဒီတိုင်းလေးပေါ့လို့continuous ဆိုရင်အပေါ်ရောက်သွားရင် negative out ဆိုရင် positive အပေါ်ရောက်သွားရင် negative out ဆိုရင် positive ဒါအကြောင်းပုံစံနဲ့မတူအကြောင်းမှာကြတော့ crosswise ကိုအပေါင်းယူတာအဲ့တော့သူကကြတော့အကြောင်းမှာ positive ဆိုရင်အပေါ်ဆိုရယ်ခဲ့ပါအဲ့ဒါနားလည်အဓိကတော့ tension နေအောင်နားလည်ဘင်းကိုတွက်လို့ရတယ်အဲ့တော့ဘင်းဒီ number 1 failure ဘာဖြစ်မလဲဆိုတော့bending failure ဖြစ်မယ်။ဒါ bending moment diagram ဆွဲတန်းရပြန်တာ။နော် bending bending ဖြစ်မယ်ဆိုတော့ဆွမ်းနာပြောလို့အလင်သားဆိုရင်အောက်မှာဖြစ်မယ်။ဒီဘက်ဆိုရင်အပေါ်မှာဖြစ်မယ်နော်။ဆွမ်းဆိုရင် column strip ပေါ့လေ။ခြေရကြတော့45 degree ဖြစ်မယ်နော်။ဒါတော့ bending ဖြစ်ဖြစ်အကျုံးဝင်တယ်။ခြေရတော့45 degree ပဲ။ဟုတ်ပြီ။နည်းနည်းလေးဆက်ပြီးတွက်သွားရအောင်။ development နဲ့ဒီဘက်ရအောင်မှာ design တွက်ပြီးမှဆက်ပြောမယ်နော်။ဒီဘက်ပြန်ခောင်းပြန်လှန်လိုက်ပါဟုတ်လားပါ
ိုင်းတော့ဒီတိုင်း failure ဖြစ်မယ်လို့ရမှာတကယ်အပြင်မှာဒါတွေကမမြင်ရအောင်ဒီမှာမြင်ရအောင်လို့ရုပ်လုံးကြောင်းဆွဲပြတာအဲ့တော့ဒါမျိုးပုံမှာမျက်စိနဲ့မှတ်မိပါမဟုတ်တကယ်အပြင်မှာဒါကြီးကိုပြောအတင်းအောင်မြင်ရမှာမဟုတ်ကျွန်တော်တို့နော်ဒီပုံနှစ်ခုကိုမှတ်ထားပါအကျဉ်းပြောထားမယ်နော်ကြုံနဲ့ဆက်ပြောမယ် flash failure ဘာနဲ့တူလဲဆိုတော့ banding failure banding မှာနှစ်ခုပါတယ် failure failure ဒီကောင်ထပ်ခွဲ failure နှစ်မျိုးထပ်ရှိတယ် main failure ကတော့ banding failure နဲ့ shear failure အဲ့နှစ်ခုထပ်ခွဲနှစ်မျိုးစီထပ်ထားတယ် banding failure ခွဲဘာနဲ့ပါလဲပြောမလား tension ရယ် compression ရယ် compression failure ဖြစ်မှာလား tension failure ဖြစ်မှာလားဆိုပြီးဆက်ထွက်တယ်အဲ့လိုပဲ shear ဆိုတာ main failure shear ကိုထပ်ခွဲနောက်နှစ်မျိုးထပ်ထားမယ်ဘာ shear ရယ်ပြောမလဲပန်းချင်းရှိရပြန်ဟုတ်တယ်ပန်းချင်းရှိရအကောင်လုံးနဲ့ရင်းနေရရှိရပန်းချင်းရှိရပြီးပါရှိတယ်ပန်းချင်းရှိရတကယ်အတိတ်ပဲဆက်ပန်းချင်းရှိရဆိုတော့ကျွန်တော်ချစ်စက်လုံးနဲ့ပေါ်တာတကယ်တမ်းသူ့ရဲ့အတိတ်ပဲဆက်ရ2 way ရှိရပန်းချင်းရှိရဆိုတော့ 2 way ရှိရ direction နှစ်ဖက်လုံးအောင်ပြတ်ထွက်တယ် 2 way ဆိုတာဒီကနော် 2 direction direction နှစ်ဖက်လုံးပြီးပြတ်ထွက်နိုင်အဲ့2 way ရှိရရှိရဆိုရင်နောက်တစ်မျိုးอ่ะနော် engineer တွေပြတာလားတစ်ဖက်ပြောရင်တစ်ဖက်နားလေနော်ပုံဝေရှိရနဲ့အဲတူဝေရှိရဆိုပြီးရရှိမယ်ဒီအရလေးတော့ငါတိုင်းတာ failure ကိုနံပါတ်1ဆခွဲလိုက်လို့ရှိရင် banding failure ရယ်ရှိရ failure ဆိုပြီးတော့ထွက်တယ်အဲ့တော့ banding ကိုမှထပ်ခွဲလို့ရှိရင်နှစ်မျိုးထွက်တယ် tension failure ဖြစ်မှာလား compression failure ဖြစ်မှာလားရှိရောက်ခွင့်ကြတော့ဆောနာနားလေတာပန်းချင်းကိုနားလေနော်ပန်းချင်းရှိရောက်ပါလို့ခေါ်တယ်ဒူဝေလို့ခေါ်တယ်အဲကြောင့်ဒူဝေရှိရရှိတယ်အဲဆိုရင်နောက်တစ်ခုဒီဝန်ဝေရှိရရှိပြီအတော့ဘီဒူဝေအတိတ်ပဲတော့ဒီကနော်ဒူဝေကိုဘယ်လိုခေါ်လဲလဲဒူဝေရှိရောက်ပန်းချင်းရှိရောက်လို့ခေါ်တယ်ဝန်ဝေရှိရောက်လည်းနောက်တစ်မျိုးခေါ်တယ်ဘင်းရှိရောက်လို့ခေါ်တယ်ဘာလို့လဲဆိုတော့ဘင်းမှအဖြစ်များလို့နော်ဒူဝေရကြတော့ဘာလို့ခေါ်လဲပန်းချင်းပန်းချင်းဆိုလို့ဦးစီးချင်အောင်နေနေအဲ့ဒီရပြီကျွန်တော်ကိုနေလည်းပြောပါတယ်နော် structure ဆိုတာတကယ်တော့ကျွန်တော်ဘာလို့တော့လဲဆိုတော့ cause နဲ့ effect ကိုရှာတာနော်ဘယ်လိုဖြစ်တာလဲအခုကျွန်တော် failure ဖြစ်မှာကိုတည်ပါဘူး failure ဒီပုံစံဖြစ်မယ်လေအဲ့လိုမဖြစ်အောင် solution ရှာထားလိုက်ပေါ့ဒီလိုမဖြစ်အောင်ကျွန်တော်ဘယ်လိုလုပ်မလဲဖိလေအောင်ထားခွဲမဲ့ solution ရှာအဲဒီဇိုင်းလုပ်ရအောင်။ကြားပြီ။ဒီဇိုင်းလုပ်မလို့ဒီတော့လည်းလေးဆက်ပြီးပြောတော့မယ်နော်။အစောနာအဖြေကိုနည်းနည်းတော့ဗဇက်နဲ့ကြိုတွက်တာပေါ့လေကြိုပြောကြည့်အောင်။ဒီ banding မဖြစ်အောင်နော် banding မဖြစ်အောင်တကယ်ဖြစ် tension failure compression မဖြစ်တဲ့ failure မဖြစ်အောင် banding failure မဖြစ်အောင်ဘာလုပ်မလဲကျွန်တော်တို့။ဘင်းဆိုတာကိုယ့်ကိုယ်မှာပဲသိချင်တယ် horizontal မှာနော် together ဘာဝါလေးကကိုယ့်ကိုယ်မှာမကွေးအောင်ဘာလုပ်မလဲ။ကျွန်တော်ခဲ့မယ်။အားလုံးကျွန်တော် steel လို့ပြောရအောင်နော်။အဲ့တော့ main steel လို့လာလိုက်မယ်ကျွန်တော်ဒီမှာ main steel လို့လာမယ်နော်။တကယ်တော့ထည့်တဲ့အကွေးမအောင်တော့နော်။ဒါဖြစ်တဲ့တဘောပြတာ။ဟုတ်ပြီနော်။ဒီ shear failure မဖြစ်အောင်ရပါလို့။ strong strong နော်။ဒီလို star wing လေးထည့်မယ်။ star wing မှာမှာခေါင်းထဲကျွန်တော်ပြောလို့ငလျုံစဉ်းစားရင်တော့135ဒီကိုပြင်မယ်။ငလျုံစဉ်းစားရင်တော့90ဒီရိနဲ့ရတယ်။ငလျုံစဉ်းစားဆိုတော့ ordinary frame ပြောရအောင်နော်။ ordinary movement resistant frame အဲ့ဆိုတော့ဒီမှာ60ဟုတ်ကြ60လောက်ရတယ်135ကျော်ကြောင်းလို့ဒီခုလေးတွေကဘယ်ဖက်မှမထားရအောင်လဲတန်ရှင်းဖက်မှာအားနေတဲ့ကွန်ကရစ်ကအဲ့ကြောင့်တန်ရှင်းဖက်မှာမထားရအောင်နော်ဒီခုလေးတွေမမိနဲ့နော်အတန်ရှင်းကဟိုနေ့ကအခုလည်းရှင်းပြီးသွားတယ်တန်ရှင်းကဟိုနားရောက်လိုက်ဒီနားရောက်လိုက်ဖြစ်နေအဲ့ကြောင့်ဒီခုလေးတွေသူရဲ့စက်ညင်ဘက်ဒီမှာရှင်းနေအောင်အဲ့ကြောင့်ဖြောက်တော့ချပြီလားတကွင်းကအမှန်ဖြစ်မယ်တကွင်းနေရာကြတော့အမှားတကွင်းကတန်ရှင်းကိုရောက်သွားမယ်ဆိုလိုတာဒီခုလေးပြောနော်ဒီခုလေးဒီခုအလဲလေးဒီအကွေးလေးဒီအခုဒီနေရာကတန်ရှင်းပြင်ပြတ်လိုက်မယ်အဲဆိုနောက်ဟိုဘက်ကိုလှည့်လိုက်ပြီဒီဟိုအောက်ကိုလှည့်လိုက်ပြီအဲဆိုတကွင်းတကွင်းမှန်ရင်တကွင်းမှာအပုံနဲ့ပြသွားလိုက်မယ်ပြီးတော့ဒီမှာဒီအားလေးကဘယ်လောက်လောက်ပြရမလဲဒီမှာရေးတာနော် 7dB ဒါမှမဟုတ်ရင်3လမ်းမကျွန်တော်နိုင်ငံမှာအဲ့ဒါပုံမှန်3လမ်းမလောက်တယ်3လမ်းမဒီပုံမှန်တော့အဆင်ပြေတယ်ဒါခါလေးကျရင် 7dB ကကွန်ထရိုးပြတ်တယ်
ကြီးလိုက်မှာနော်ကြီးလိုက်မှာ set dp ကိုထုတ်ပြတယ်ဒီနိုင်ငံမှာကျတော့ star queen ရဲ့ diameter ဘယ်လောက်ပဲတောင်းရလဲစနစ်အကြီးဆုံးပဲတကယ်တမ်းအသေးအထက်နိုင်နေဆိုရင်ကျွန်တော်တို့8တောင်းတောင်းရတယ်နော်အဲ့တော့8နဲ့တာအတွက်ကြည့်8မီလီအဲ့86လေး48 48ကိုလက်မှာပေါ်ကြည့်လောက်ပဲထွက်လောက်ပဲထွက်68လေး48အစား25လောက်ပဲထွက်တာပါနှစ်လက်မှာဝင်ကြမှာထွက်တယ်မတခါလေးကြရင်စက်တီမီတာကွန်ထရိုးဖြစ်တယ်သုံးလက်မှာကွန်ထရိုးဖြစ်လိုက်နော်အထွဲမီလီဖြစ်ခင်စနစ်6လီ90နဲ့90နဲ့အစား25အစားမှာသုံးလက်မှာဝင်ကြည့်တာနော်အဲ့တော့ပုံမှန်ပြောနိုင်မှာတော့အဲ့လောက်အထက်မြင်မရှိတဲ့အတွက်ကြောင့်သုံးလက်မှာဟိုမှန်နေတယ်ပေါ့လေနော်ဂျပန်မှာဘလောက်တွေတွေ့လဲဆိုတော့ဂျပန်မှာ set set တွေပါတွေ့ရ Star ကို Star Trek ကိုအဲ့လိုမြင်ကြရတော့သုံးလက်မ control ပြတ်တော့မှာမဟုတ်ဘူး set set အမြောက်စနစ်နော်ဒါလက်မဟာမီလီမီတာမီလီမီတာကိုလက်မခွဲတော့25နဲ့စာ shit နော်ဂျပန်ဆိုရင်တော့အဲ့ဒီဟာလေးတွေဒီ shit လက်မလောက်အနည်းဆုံးထားပေးရအောင်ဒီလိုမှာတော့တကယ်အမှန်က project တွေပေါ့အကြီးကြီးဆိုတော့ဒါတော့ရှင်းရတဲ့ပြောโอเคဒီနေ့ theory ပဲဆက်ရှင်းအောင်အဲ့တော့ဘင်းအကြောင်းသိသွားပြီเนาะအရင်ဆုံးပြောရှင်းတာဘင်းဒီ engineer ဆန်ဆန်ပြောရင် horizontal man ပါထပ်ပြောရင် bending man ပါထပ်ပြောရင် flexural man ပါအဲ့ကြောင့် tension လည်းရှိတယ် compression လည်းရှိတယ် steel ကျွန်တော်နှစ်မျိုးလုံးရှာရမယ် tension steel လည်းရှာရမယ် compression steel လည်းရှာရမယ်ထပ်ပြောလို့ရှိရင် torsion မှာပါလာလိမ့်မယ်เนาะ loader တော့ tension နဲ့ compression မှာရပ်ထားတယ်ပြီးရင်သူတို့နှစ်ခုထိမ့်မယ်ရှီယာနော် star red ပါလာလိမ့်မယ်ဒါဒီဇိုင်းလုပ်ပြရအောင် okay အဲဘင်းတစ်ခုထဲပဲပြောတာထပ်ပြောရင်ဘင်းတွေကအများကြီးရှိရအကြမ်းဘင်းခွဲရင်ဘင်းလည်းကျွန်တော်ပြောတယ်နှစ်မျိုးပဲရှိမယ် structure မှာတော့နော် column ဆိုရင် short column cylinder column နှစ်မျိုးရှိရ foundation ဆိုရင် shallow foundation deep foundation ရှိဘင်းလည်းနှစ်မျိုးရှိမယ် super structure မြေပေါ်မှာရှိတဲ့ဘင်းအဲဒီအပေါ်မှာပေါ့နော်ဒါမြေပေါ်မှာရှိတဲ့ဘင်းအဲ့ဒါလွယ်ခက်တာ substructureဖောင်ဒေးရှင်းဟိုမြေအောက်ထဲမှာရှိတဲ့ပင်တွေအဲ့ဒါကိုခတ်တယ်။ပြင်ပြန်တန်နေတို့ဒံတို့အဲ့ဒီမှာပါမဲ့ပင်တွေပေါ့နော်။မြေအောက်မှာလောက်တဲ့ဂျက်ထာလန်တွေအဲ့ဒီမှာပါမဲ့ပင်တွေ။အနာဂရောင်းစထရက်ချာတွေကိုခတ်လိုက်ပါနော်။ဘာလို့ဆိုစွိုင်းလဲစဉ်းစားရတယ်။အပေါ်တက်အောင်မဲ့ gravity လောက်ဓာတ်လောက်တွေကိုလည်းစဉ်းစား light လောက်တွေလည်းစဉ်းစား။သူက force နှစ်ခုကြောင်းသူကပုတ်ခတ်မယ်။ကျွန်တော်ကရောက်နေပါပြလွယ်ရဲ့။ဘာလို့တော့ downward force တွေပဲရှိ။အောက်ကပြင်ပင်တနာချောင်းစဉ်းစားနော်။အခုကျွန်တော်တောင်းလာတော့အင်းလေးပေါ့။ Construction ချူတော့အရှင်းနဲ့ Construction ချူတော့လည်းခွဲရင်တော့အများကြီးဆက်လျှောက်လာလိမ့်မယ်နော်။ Construction မှာခွဲကြည့်အောင် Construction point of view နဲ့ခွဲရင်အလွယ်ပြောရင်တော့ main beam ရှိရယ် second main beam ရှိရယ်ဒါက engineer ဟုတ်တယ်ကျွန်တော်ပြောတဲ့ non engineer လေးနော် non engineer လေးဒီနော် non engineer တောင်တော့သိရယ် main beam ဆိုတာသိရယ် main beam ဆိုတာပါလေ။ column တစ်ခုကို၆တာ column တစ်ခုကိုတိုင်းလောက်ပတ်ကြည့် main beamကောလန်ကခုမဟုတ်တော့ဘင်းတစ်ခုဘင်းဖြစ်သွားမယ်အခုဒီဘင်းနှစ်ခုကိုဖြတ်ပို့ရဲအဲ့ဒါဆိုရင် second ဘင်းဒါမို့ကောလန်နေပြီးတော့ဘင်းကိုပို့ရဲတခါလေကားအိမ်မှာကြောင်းနေကျွန်တော်တို့နော်လေကားအိမ်မှာကြောင်းနေမယ်ကောလန်ဒီဘက်ကတော့ကောလန်နေထွက်သွားတယ်ဟိုဘက်ကတော့လို့ရှိရင်ကောလန်မရှိတော့ဘင်းကိုပို့ပို့ရဲအဲ့ဒါဆိုသူကပြောတွေးပေါ့နော်ပြောလို့ရှိရင်တွေးလိမ်ပေါ့လေနော်ယောက်ျားလည်းမဟုတ် main ကတော့ပေါ့အဲ့ကျွန်တော်တို့တော့ဒီ second ဘင်းလို့ပဲယူစား main ဘင်းကရှင်းနေပြတ်သားတယ်ကောလန်ကခု6မှာနေနေကျွန်တော်လည်းယူရဲဒါတော့ construction မှာဒါတော့လွယ် structure ရဲ့ view နဲ့ခွင်တော့နည်းနည်းလေးရှုပ်သွားမှာနော် structure ကတော့ထုံတဲ့အတူနားမလဲတဲ့အခေါ်ပေါ်လေးနဲ့နံပါတ်၁ပါလဲ singly reinforced beam နော် singly ရှိမယ်ပြီးတော့ doubly reinforced beam အဲ့တော့တချို့ကတလွာဆိုရင် singly လို့မှတ်တယ်ပြီးတော့ဒီလိုမျိုးပေါ့နော်ဒါကိုတလွာဒါမျိုးဆိုရင် singly reinforced လို့မှတ်တယ်အပေါ်မှာ sleeper မှာ sleeper line doubly လို့မှတ်တယ်အဲ့ဒါ user မှာအဲ့လိုမဟုတ်ဘူးနော်ပြီးမှ section ပြောင်းမယ်စင်လေးရှိရယ်ဒဗလေးရှိရယ်နော်ဘာနဲ့ကွဲလဲဆိုစတီရေရှိုးနဲ့ကွဲတယ်ခဏလေးဆက်ကွဲဟုတ်ပြီအဲ့နောက်ကတော့အမျိုးလေးဒီပြာနံပါတ်4ဒီဘင်းဒီဘင်းကတော့ကျွန်တော်တို့အတုံးနေကြတယ်နော်ဘာလို့ဆိုတော့ဒီဘင်းကကျွန်တော်တို့ positive moment control ဖြစ်တဲ့အချိန်မှာတောင်းတယ်အဲ့ကြောင့်ဒီဘင်းတုံးတာရှားတယ်ဘာလို့လဲဆိုတော့ကျွန်တော်တို့အဆောက်အဦမှာ positive moment control ဖြစ်တဲ့ဆိုတာရှားတယ်အဆက်ညက်ပဲ positive moment control မဖြစ်ဘူးဆိုတော့ဘာဖြစ်လဲအဲ့ဒီမှာကတော့ကြာတယ်။ Okay, structure မှာလည်းရလာ။ A နဲ့ B နော် single reinforced to doubly reinforced တော့ပဲတောင်းတယ်နော်။ဘာလို့ဆိုတော့ negative moment control ဖြစ်လို့။အလေးတောင်းပါလေကျွန်တော်က
rectangular shape တွေတောင်းရတယ်အဲဒါကြောင့်ဒီဒီ shape တောင်းချင်လို့ရှိရင် positive moment အဖို့ပြဖြစ်မှာပဲပုံတက်တော့တယ် Okay နံပါတ်ဒီဘင်းဒီဘင်းတော့သူထပ်ပြတာရှိတယ်ကျွန်တော်တို့နော်ဒီသူရဲ့ဘင်းရဲ့အခြေရဲ့ဘင်းရဲ့ weight ဘင်းရဲ့ထက်ရဲ့ပုံမှန်တော့5စားလောက်ပေါ့လာမှာနော်အခုဆိုတော့ဒီကောင်တစ်ပြေသားပါတော့ဘင်းအခြေရဲ့တစ်ပြေဘင်းရဲ့တက်က5ပြေဖြစ်သွားမယ်အဲ့လိုဆိုရင်5စားပေါ့လာပြီအဲ့လိုဒီပြန်လောက်ပေါ့အပေါ်မှာရတယ်တွေ့ရခဲ့ပါတော့တကယ်လက်တွေ့မှာတွေ့တပီနပီတပီ3ပီအလောက်ကအလောက်ဆုံးပါပုံမှန်ဘင်းတက်4ပီလောက်ဖြစ်ပြီဆိုရင်လည်းသူ့ရဲ့အကျယ်အနေနဲ့တိုးလာကျွန်တော်လုပ်နေတာ3ပီကျွန်တော်လုပ်ခဲ့ဘူးကတော့3ပီ5ပီပင်ဟုတ်နော်ဒီပီနောက်ကသူ့ရဲ့စာညပဲသူ့ကိုတဲလိုက်ရအောင်နော်ဆိုတော့ inner charge ကိုပြောင်းပြန်လုပ်လိုက်တာ inner charge လို့ရနော် pH ကိုတဲလိုက်ရင် point ပင်ဖြစ်သွားတော့ flat ပင်ပွိုင်းပင်ဖလက်ပင်ကကြတော့ကျွန်တော်ခင်ဗျားလည်းပြောအထက်မြင့်နေမှာတော့တိတ်မပေါင်းသူအထက်မြင့်ဆိုတာတန်ကလင်ဆုံးပေါ့လေဒီမန်လေးလိုပေါ့ဆိုရင်တကယ်တိတ်မတန်တော့ဖလက်ပင်ဘာလို့လားကျွန်တော်လောက်တယ်နော်ဘယ်ရောက်လောင်းဒီပင်နဲ့ဖလက်ပင်နဲ့ဘာလို့ပေါ့လားစေဝရီမြတ်လုံမှာတော့နှစ်ခုလောက်အတူတူပဲဒီတိုင်းထားရတယ်ဒီတိုင်းထားရဟုတ်လားအာကီရီမှာကြတော့ဒီတိုင်းထားရတယ်ဒီတိုင်းထားရဘယ်သူကနေရာယူတော့ဒီပင်ဒီပင်ကနေရာယူတယ်ဖလက်ပင်ကကျတော့ပပလီနဲ့ဆိုတော့မျက်နှာချက်ဒီပါလေအလားဆင်လို့ရတယ်အဲဒါကြောင့်သူကတော့ဖလက်ပင်ကိုကြိုက်တယ်ကျွန်တော်ရတော့ဆက်စမစ်ဆိုတော့သူတော့လောမကြိုက်ဘူးပေါ့နော်ဟောအဲဆက်စမစ်ဆိုမှာဥမာမန်လီမှာများတွေ့ရင်နော်မန်လီကအာဖရိကန်နဲ့တွေ့ရင်သူကဖလက်ပင်လောက်ချင်တယ်ကိုကမတင်တော့ဘူးပြောအဲမှာရန်စားပြတ်မယ်နောက်ကတော့အများကြီးတယ်အဲကြောင့်ပြောတော့နော် F Ada Angular ပင်ကြိုက်တာလို့ရတယ်3 gain ကျွန်တော်တို့ဒီဇိုင်းလောက်ပူတယ်ပင်ကို3 gain ပင်ကို Trapezium လောက်ရတယ်ကံတရားလေးမှလည်းတွေ့ရတယ်နော်တရားလေးမှဆိုပုံပြီးတွေ့ရအိုင်ရှိတ်တွေပါလေပေါ့အခု pre stress မှာပုံပြီးတော့လောက်ကြရအောင် pre stress ဆိုတာ pre cast ပေါ့လေနော် RC ကတော့ form one နဲ့တင်ရှုပ်လို့သူအသိမလောက်ကြဘူးနော် pre cast ဆိုရင်တော့စက်ရုံမှာလောက်တာဟုတ်လွယ်တယ်ဟို RC ကကျတော့ site မှာလောက်ရတာ form one ရိုက်တာမလွယ်ဘူးအဲကြောင့် regular သိမလောက်ကြဘူးနော်အဲ့တော့ bin เนี่ยထပ်ပြောင်းတာအများကြီးရှိတယ်ဒီလောက်နေပြရပါ RC ကတော့ဗာပဲလောက်မအောင်ကျွန်တော်တို့ single လေးမဟုတ်ရင် double လေးဒါပဲတကယ်လည်းကျွန်တော်နိုင်ငံဆိုတော့ single လေးပဲလောက်ကြတယ်ကဘာလေးကလည်းမလုပ်လဲခဏနေဆက်ပြောဒါတော့ရှင်းတယ်နော်ဒါဒီ rectangular bin conventional bin လို့လည်းခေါ်တယ်လုံနေကြပေါ့ဘင်းပေါ့လေဒါကြတော့ဘာဘင်းလဲ white bin တနည်းအားဖြင့် flat bin လို့လည်းခေါ်တယ်နော်ဒါအောင်ထောင်လိုက်ရင်ဒီဘင်းဖြစ်သွားပြီနော်၅စားလောက်กว่าမယ်နောက်ခုကနောက်ဒါတော့ဒီဘင်းဒီဘင်းအခုပုံဆွဲကြလို့တာမြင်တာနော်တကယ်မြင်မှာဆိုတော့မျက်စိနဲ့မှမမြင်ဘူးမှန်တော့ तू က rectangular ပဲပြင်နေအောင်တကယ်မျက်စိနဲ့မှသွားကြည့်ပြန်ပါကြည့်ဒီပင်လာပါလားကျွန်တော်တို့မျက်စိနဲ့ကြည့်သိခွဲလို့မရနော်ပုံမှန်နဲ့နည်းနည်းလေးရှင်းရင်တော့ဟုတ်တယ်ဒီပင်တော့သူ့ဟာဘယ်အချိန်မှခွဲပြရတော့တန်စင်တဲ့အချိန်မှပဲခွဲလို့ရမယ်တန်စင်တဲ့အချိန်မှ तू ဟာအခုဒီမှာပုံမှန်ဘင်းဆိုရင်ဒီမှာပါတယ်စတီဒီအောက်မှာပါတယ်ပြီးရင်ဘောပေါ်မှာပါအဲ့လောက်ပဲ तू ကကြတော့အပေါ်မှာလည်းမဟုတ်တော့ဒီကမှာပါဆက်လက်နေမှာပါဘင်းရဲ့ main speed နဲ့ပါတယ်တန်စင်တဲ့အချိန်မှခွဲလို့ရတီပုံမှန်စင်နာပြီဆိုရင်အဲ့လောက်ပဲပြင်းပေါ့အဲ့ဘင်းကတော့ပြင်းပဲတကယ်ကပြင်းဆိုတာအလဲမှာရှိတော့အဆောက်ကြီးအလဲမှာဆိုရင်ဆလက်ကနှစ်ဖက်လုံးဝယ်နေအောင်အဲကြောင့်ဒီပင်းအဲ့ဘင်းကကြတော့အဆောက်ကြီးဟိုဘက်ဆိုဒီကကြတော့ဒီတစ်ဖက်ကိုပဲလာတော့ဟိုဘက်ကိုသွားတော့ဟောအဲ့ဘင်းကတော့တိတ်ခေါ်တာမရှိဘူးပေါ့ဒီပင်းထဲကဆွန်တော့ဟာပါအဲ့နောက်ကတန်စင်နေတော့မဲ့သွားကြည့်မှရမယ်ပုံလောင်းပြီးတော့ရင်တော့ကက်စတင်လောက်ပြီးတော့ရင်မကွဲတော့โอเคအဲ့ဒါတော့ super structure မှာလောက်ရတာလေနောက်တစ်ခုက set structure set structure မှာလည်းနှစ်မျိုးပေါ့နော် channel ခွဲတာဒါလည်းအဆောက်အဦပိုင်းပေါ့လေတကယ်တမ်းထပ်သွားရင်တော့အများကြီးရှိသေးရပါတော့နော် railway ဘိုင်းတွေ tunnel တွေဖောက်မယ်ဆိုတော့အများကြီးပါလာအောင်မယ်လောဆယ်ကျွန်တော်တို့ကတော့အဆောက်မှာတော့ရှင်းတယ် ground bin လို့ခေါ်ကြတယ်ဒါအရင်ဒီဆုံးနော် ground bin တချို့က grade bin လို့ခေါ်တယ်ဒီတူတူပါပဲ ground bin လို့ခေါ်ပေါ့ grade လို့ခေါ်ပေါ့ညီကြီးပေါ်မှာရှိရင်တချို့ကပါလိမ့်မယ် grade လို့ခေါ်တယ်ညီကြီးရောအဲကြောင့် slab on ground လို့ခေါ်တယ် slab on grade လို့လည်းခေါ်ကြတယ်ကျွန်တော်တို့ ground လို့ပုံရင်းနေရပါလေနော် ground ရဲ့ယူရကြပါပြရမယ်ဆိုတော့လောက်ကိုတန်းနော်ဆောက်ကလောက်ပြမဟုတ်ဘောလောက်ပါတန်းအဲ့တော့ဒီမှာ wall set wall တင်ထားလို့ပါဆိုတော့ကျွန်တော်တို့ ground လို့ခေါ်တယ် structure မှာနောက်ကကြတော့ကျွန်တော်တို့က tie bin လို့ပဲခေါ်တယ်ဒီကြီးအောင်မှာပဲရှိ tie bin ကတော့သူ့လေးပဲ tie ဆိုတာလောက်တော့ရှိတာချုပ်တာတူတူပဲနော်ရှိတာချုပ်တာဟိုဆက်မြင်လဲမှာပါနော်လာမချုပ်နေဟုတ်လားအဲ့ကျွန်တော်တို့ structure မှာတွေရန်လူလဲကြောက်မနေတော့ရတော့ကျောင်းဆွဲတာမှာပါပြည်လဲချုပ်ကိုချုပ်အောင်ဆန်နေမျိုးပြင်းနေမှာမချုပ်နဲ့ဆိုတော့အတိုင်းမင်းကချုပ်အောင်အဲ့တော့ तू ကချုပ်တယ်ချုပ်တာသူလည်းလောက်ကိုမချမ်းဘူးအဲ့ဒီမှာ
လုပ်မထမ်းဘူးသူဒီတစ်ခုကိုချုပ်မယ်ဘာလဲဆိုတော့ပိုင်းကိုချုပ်အောင်ချုပ်မယ်ဒါမှမဟုတ်တဲ့ခုကိုချုပ်မယ်ကော်လမ်းတစ်ခုကိုချုပ်မယ်ညီအောက်မှာချုပ်အောင်အဲ့ဒါဆိုသူကိုတိုင်းမင်းလို့ကြောင်းပေါ့ဒါမဲ့အခေါ်ဝေါ်ဒီကျွန်တော်ပြောပြီးအခေါ်ဝေါ်ဒီခုနကပြောလို့ပဲအများတန်းကျွန်တော်တို့သုံးမျိုးမကရှိတယ်နော် reverse လို့ခေါ်လဲဒါဝယ်ပြောတာ reinforcement လို့ပြောလဲဒါဝယ်ပြောတာ stick လို့ပြောလဲဒါဝယ်ပြောတာ non prestress reinforcement လို့လဲဒါဝယ်ပြောတာနော်တယုတ်ကြီးရဲ့ပေါက်ဖို့ကြီးရဲ့ဖောင်ချင်ကြီးရဲ့တူတူပါပဲနော်အခေါ်ဝေါ်ဒီမကြည့်ဘူးကျွန်တော်ပြောချင်တာအတိတ်ပဲပဲရေးကြည့်ဒီမှာဟိုနေရာကျွန်တော်ပြောတယ်ကြမောက်လို့ပဲကန်ဒီလီပါပဲပြောနေတာ hash bin ဆိုလည်းအဲ့ဒါပဲပြောနေတာ tapper bin ဆိုလည်းအဲ့ဒါပဲပြောနေတာအခေါ်တော့အမျိုးမျိုးရှိမယ်ကိုတော်မှရှိတာပဲကျွန်တော်ဆိုအောင်မြတ်တူနေမယ်အိမ်နာမည်ကကိုငယ်တချို့ကျောင်းကကျွန်တော်ခေါ်ကြအမြတ်တူအစားပြေမနော်ဆရာမတွေခေါ်တာရှိသေးတယ်ဒီဝတ်တက်တော့ပါတော့နော်အမျိုးမျိုးဖြစ်သွားတတ်တယ်နော်နာမည်အရင်ကြည့်ဘာဖြစ်လဲသူ့အလုပ်သူ့လုပ်နေဖို့လို့လေဘာလုပ်တာလဲဘာပေါ့လို့လဲနာမည်ကသိအောင်လားဘုံဒုတာရရပဲပြောပြနော်ပြင်ညာတော့မဟုတ်ဘူးနာမည်ကြိုက်တာပဲခုဒီမှာဒီကောင်လည်းကြောင်းမြန်ခေါ်ကြီးလေဒါသူကတော့ဒီမှာလောက်ထိုင်ဂရောင်းဝင်လို့ခေါ်တယ်လောက်မထမ်းမှာတိုင်းမင်းလို့ခေါ်တယ်တကယ်လို့ကျွန်တော်ကပထမဆုံးဟိုဟာစွန့်ဦးတီထွင်ရှင်ပေါ့နော်ဆိုရင်ကျွန်တော်ဒါကိုဂရောင်းဝင်ခေါ်ခိုင်းမယ်ဒါကိုတိုင်းမင်းခေါ်ခိုင်းမယ်အဲဆိုလည်းအတိုင်းဖြစ်သွားမှာပဲအခုခေတ်တောင်ကြည့်ပါလားခြေနှချောင်းနဲ့လူကိုလူလို့ခေါ်တယ်ခြေနှချောင်းနဲ့အကောင်ပေါ့နော်လူလို့ခေါ်တယ်ခြေလေးချောင်းနဲ့ဆိုရင်တော့အကောင်ခွေးလို့ခေါ်တယ်အဲ့လိုမဟုတ်ပဲဟိုရှိခဲ့တာခြေနှချောင်းနဲ့ဟာကိုခွေးလို့ခေါ်ခင်ဒီကကျွန်တော်လည်းတယောက်နဲ့တယောက်ခေါ်နေရမှာပဲအခေါ်တော့တရားတော်နဲ့ပြောရင်ဘာဖြစ်လဲနန်နေပါဟာလားရုပ်တွေပါကြောက်ပြီဒီဇိုင်းလုပ်မဲ့ process ကျွန်တော်ပြောလို့ပဲပါဇက်နဲ့တော့ဟမ်ပါဇက်နဲ့တော့ပါဇက်နဲ့တွက်ထပ်ဖို့လိုတယ်ပါဇက်နဲ့တွက်တာလွယ်လုံးပဲနံပါတ်၁ပါချအောင်လဲပါချအောင်လဲဆိုတော့ basic design ခွဲလိုက်မှာပေါ့နော် single reinforce ပြင်လောက်မလား double reinforce ပြင်လောက်မလားခွဲလိုက်ကြိုပြောလိုက်မယ်ကျွန်တော်နိုင်ငယ် single reinforce ပဲခက်တော့ဘာလို့လဲdoubling reinforce ကခက်လို့အဒီလိုနှစ်ခုကိုဘာနဲ့ခွဲလဲဆိုတော့ steel ratio နဲ့ခွဲပါတယ်နော် steel ratio ကခဏနေတွက်ရင်လည်းပါလာလိမ့်မယ်နော်အခုလည်းပြောထားပါမယ် steel ratio i ratio ဟာမလားအဲကျွန်တော်တော့အားမသိလို့အဲဤတက်တော့မသိဘူးစသချင်း i ratio အဲ့ဒါပဲဖတ်ဆရာ i ratio ပါဘာကျောင်းမှာကျောင်းပါလို့ဒီပြောဒီလိုလေးရေးတာပေါ့နော်ဤတက်မှာကျတော့ဒီလိုလေးရေးတယ်ဒါအခေါ်ဝါအနေနဲ့နှစ်နေရာမှာနှစ်မျိုးလောက်ခွဲတယ်row เนาะ row loss steel ratio ပဲ row ကဘာလဲ row လို့ချင်ကျွန်တော်အလွယ်ဆုံးဖော်မြူလာတာအဲဒီကနေစလိုက်အားလုံးမှတ်မိပါ AS AS ဆိုလို့ချင် row B D ဒါမှမဟုတ် row B H ပေါ့เนาะအဲ့ဒီ row ကဒါလေ B နဲ့ D နဲ့မျှအောင်ပါရအောင် A A ဖာ A ဒါ steel ဆိုရင်ဒီဘက်ကဒီဘက်က steel လေဒါတော့ဟိုဘက်က compress အဲ့ row လို့ချင် S နဲ့ S ဟာโปรแกรมนี้ไปเอาออกเนาะโปรโหลดชิ้น AS by C นะ recording app ของเราเนี่ยมาเลือกไปเลยมั้ย RHO row ဆိုတော့ thinking data ဟိုအကွေးလေးเนาะဒီမှာတော့ cut လို့ဒီတိုင်းပဲရေးလိုက်မှာ P ပေါ့လေပြင်းနေမှာတော့အယောင်ကြောင်းလိုက်အရင်ကနောက်ဆိုဟိုအောင်အပြာလေးထားပြီးပါဟွာလေးထားပြီးပါ row row ဆိုတာ AS by AC ဒါသူရဲ့အဓိပ္ပာယ်အဆက်ပဲနော်အခြေကပြောရင် balance steel ratio လို့ခေါ်တယ် steel ratio သူကဘာနဲ့တူတူပဲလဲဆိုတော့တဘောတရားပြောနော်တဘောတရားဒီ WC ratio နဲ့တူတူပဲဘာလဲ WC ratio ဟုတ်နော် water cement ratio water cement ratio ဆိုတာဘာကိုတည်ပြီးပါနဲ့စတာသူအဓိပ္ပာယ်တိုင်းပဲလေပါတော့ဒီခက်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 နေမယ်ပါတော့ဒီစီမံနဲ့စားအဲဝါတာစီမံရေရှိုးပါလေခါလေးခက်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 ဆင်းလာခြေတကားလမ်းပဲနှပေါင်းလေးလဲခြေတကားလမ်းပဲနှပေါင်းလေးလဲ10ပေါင်းခြေတကားလမ်းကို10ပေါင်းလေးလဲအဲ့လိုဒီကအောင်နော်ခြေတကားလမ်းကို10ပေါင်းလေးလဲโอเคအခြေတကားလမ်းကိုပဲနှပေါင်းလေးလဲလို့ပြောလိုက်ချင်းဖြေတတ်တယ်ကြည့်ရပါအောင်ဘလောက်လေးမလဲရုပ်ပါမှာခြေတပောင်ဘလောက်လေးလဲဘာမှာပါမှာခြေတပောင်ဘလောက်လေးလဲမှာပါအဖြေမှာမထွက်သေးကျွန်တော်မေးရပြန်စဉ်းစားနော်ပရမဖြေကပရမမေခွာခြေတကလန်ကိုဘယ်နှပောင်လေးလဲ
တကားလည်းဘယ်လောက်လဲ10ပါโอเคအဲ့မှာအဖြေမှန်ထွက်သွားတယ်ရေတပောင်ဘယ်လောက်လေးလဲကြတော့ဘာလို့မထွက်တော့ကဲဒီမမရရေတပောင်ဆိုမှတော့တပောင်ပဲလေးတာပေါ့ဒီလေးချက်ကိုထားရပြော်လေအဲ့ဒါ psycho test အင်တာဗျူးကြရအောင်လို့အကြက်ရိုက်ပြီးမိတယ်အညာဆိုတော့အဖြေကအမှားထွက်တာအတတိတာပါကျွန်တော်စီမှာဆိုပုံပြီးစမ်းတယ်အင်ဂျင်နီယာပါဆိုတော့ emotion နဲ့လည်း strong ဖြစ်ရမှာပေါ့နော်အဲ့တော့ဒါမျိုးကလေ WC ratio ဆိုသိနေဗျာ water cement ratio သူအဓိပ္ပာယ်ပါလဲ water to PVC cement နဲ့စာလာအဲ့ဒါမျိုးဆိုတော့ဟုတ်ပြီဘယ်လောက်နဲ့ဘယ်လောက်ကြာရှင်းအောင်မလဲစာပြန်မေးနော်တင်ပြကြရဲ chapter 2မှာ0.4 နဲ့ 0.8 ရှင်းအောင်ဟုတ်ပြီ minimum 0.4 ပဲတင်တော့တယ် maximum 0.8 ရေအထက်များလို့မတင်တော့ဘူးဘာလို့အဲ့လိုတတ်မှတ်တာလဲကနန်းနေတိုင်းမှာအတိတ်ပဲရှိရအောင်အင်ဂျင်နီယာဘာလို့အဲ့လိုတတ်မှတ်ထားတော့ဒီကြားပဲရှိရမှာလေဘာလို့တတ်မှတ်ထားလဲဘာလို့လဲတေးထားတာကခြေများတော့ရင်တော်လားခြေများလည်းမကောင်းဘူးခြေနေပဲခြေနေညာပါပြန်မပေါ်ကပလေးကြီးနော်ခက်မှာလောရကရေမပါမှတော့ကွန်ကရစ်ကိုရေမပါပဲဖြော်ကြည့်လေနော်ငငယ်ရလို့ကျွန်တော်ကွာကစားလို့ပဲဖြစ်နေမှာပေါ့ပေါ့အိမ်ကလောက်တန်းဒီပါခေါ်ဥမုတ်ကတန်းပြောတာနော်ဟိုကရေမပါပဲကစားရင်ဥမုတ်ကတန်းကစားလို့ပဲဖြစ်နေမှာပေါ့ရေမပါဘူးပြောအဲ့တော့ရေနည်းရင်လည်းမကောင်းဘူးညာရင်လည်းမကောင်းဘူး water cement ratio အကြောင်းတတ်မှတ်ထားတယ်ဟုတ်ပြီနော်အဲ့ဒါနဲ့အတိတ်ပဲအတူတူပဲလို့ row ဆိုတာဘာ ratio လဲနော်အလွယ် coinosity RATIM ratio အပြည့်စုံ coin steel concrete ratiosteel တည်ပြီးတော့ concrete နဲ့စားတာ water cement ratio ဆိုတာ water PV cement နဲ့စားတာတခုခုများလို့မကောင်းလို့တတ်မှတ်ထားတာအခုလည်းအတူတူပဲ steel တည်ပြီးတော့ concrete နဲ့စားတာဒါပေမဲ့သူ့ကိုတော့ steel concrete ratio လို့မခေါ်ကြအောင်အတိတ်ကျွန်တော်ဆိုရင်တော့ခေါ်ချင်တယ်အဲ့လိုပဲဒါနိုင်ငံခြားစာအုပ်လို့ကျွန်တော်ဆိုရင်တော့အဲ့လိုပဲခေါ်မှာဘောင်သူ့အတိတ်ပဲပါတယ် CON CRET steel တည် concrete နဲ့စားတာတခုခုများတော့ရင်မကောင်းအဲ့ကြောင့်လို့တတ်မှတ်ထားတာနော်နောက်ခုနဲ့ကျွန်တော်တေပဲလေးကူခံလိုက်တယ်လေဟိုမှာ chapter ဘလောက်မှာ chapter 3မှာပါမယ်เนาะဟို strong column weaving အကြောင်းပြောတဲ့အချိန်မှာဟို water cement ratio အကြောင်းလည်းပြောခဲ့ပြီးတာเนาะ 0.4 0.8 0.4 ဆိုရင်6000လောက်ရတယ် 0.8 ဆိုရင်2000လောက်ပဲရတယ်ရေများရင်2000ပြီးရဆိုင်လောက်ပဲရတယ်မကောင်းဘူး Okay ဟိုလေးရှာပါအောင်ခင်ဗျာမอ๋อ sorry อ๋อကျွန်တော်စာအောင်มาပဲပါမှာနော်ရှားလူရေစာအောင်มาမပါဒီပါစ်လေးတော့နော်အောင်ရပူခိုင်းတာလေဒီဘက်က river percentage river percentage ဆိုတာ river ဆိုပါလေဆိုတော့ steel ပဲဒီအားလုံး steel percentage အတူတူပဲနော်ဒါ rule ကိုပြောထားတာတင်ဂေတရေချင်ရေးထားလိုက်လို့ row က column ပြောဆို minimum 1% နဲ့ရှိရမယ်အထက်နေရင်မကောင်းအိမ်ပါဆက်မှန်စီမှာအထက်များရတယ်မကောင်းမရလို့သတ်မှတ်ထားတာဟုတ်ပြီနော်ဒီနေ့ဘင်းပြောမှာဘင်းကဘယ်လောက်နဲ့ဘယ်လောက်ကြာလဲ 0.4 နဲ့ 2.5% နော် 0.4 တက်လည်းမနေရအောင် 2.5 တက်များတော့ရရင်လည်းမကောင်းနော်အဲ interval လေးတည်ထားရအောင်အဲ row ရဲ့လေးပဲအဲ့တော့ဒီကနေပါဆက်ဖြစ်လာလဲဆိုတော့ကျွန်တော်တုံးနေကြ formula ဖြစ်လာတယ်တကယ်လို့ AS ကိုဒါလိုချင်လို့ရှိရင် steel ဘယ်လောက်ထရမလဲသိချင် row ရဲ့AC ရဲ့တော်မြောက်မယ်ဟုတ်တယ်နော်အဲ့တော့ AS လို့ချန်တာ row ကျွန်တော်တို့သိနေပြီ 0.4 နဲ့ 2.5 ကြားရှိရမယ် AC ကဘယ်လောက်ရှိရမလဲ AC ဆိုတာတကယ်တမ်း B ရဲ့ H ရဲ့မြောက်တာပဲနော် concrete ရဲ့ area ပဲအခု60နဲ့ဘင်းကိုဒီဇိုင်းတော့မှာဆိုရင် B က9 H က30 interval လည်းသိပြီအဲ့ဒါဆို steel ဘယ်လောက်ပြရမလဲဟုတ်လားဟုတ်နော်အခု process ကလွယ်လွယ်လေးပြောရင်60နဲ့တွေ့တာလွယ်လွယ်လေးပဲဟုတ်ပြီနော်အဲ့တော့ဒီမှာ row နံပါတ်1ကကျွန်တော်က single lead double lead ဖွင့်ထားလိုက်မယ်ကျွန်တော် single lead နဲ့ပဲတွက်မယ် single lead ဆိုရင်ဘာဖြစ်ရမလဲဆိုတော့ row balance ရဲ့ဒါပြောပါလဲ 0.075 ဆိုတာ stretch မှာပါဗျာ 50% နော် 55 ရရနော်အဲ့ဒီအောက်ပဲတော့အဲ့ဒီအောက်တုံးလေးကို single lead ပဲဖြစ်ကြတယ်အဲ့ row balance ကိုပဲတီးဖို့လိုတယ်ကျွန်တော်နော်တေးပဲမှာသွားကြည့်ရင်ဒီဟာခက်တဲ့ကိစ္စမဟုတ်တေးပဲကြည့်လိုက်ရအောင် ACI ကတေးပဲကြည့်လိုက်ရအောင်နားထားလိုက်နော်အခု95ရဲ့တော့အောက်ဖြစ်ဖို့ပဲလုပ်မယ်အဲ့တော့ရပြီနော် single lead net value ကို꿰မယ် single lead ဆိုတာ low balance ရဲ့95အောက်3လေးပဲ single lead ပဲအထက်ကျော်လာရင်တော့ level ပြက်လာ
ဲခဏလေးတွေ့ရင်ပူရှင်းတော့လေโอเคအဲ့ဒါနံပါတ်2ကျောင်းစင်္ဂလီတော့မှတင်ချပြီနံပါတ်2 sizing sizing နဲ့ပတ်သက်ပြီးတော့တင်လာပြီဒါဘင်းကို sizing လောက်ကြာပြီအဲ့လိုတော့မယ်တပေကိုပလတ်မှာပြီးသွားတယ် span ကျော်လိုက်တော့တပေကို0.9 နဲ့တော့နော်ပေ40ပေ60ချဆိုရင်တပေကို 0.75 အဲ့လိုလေးနဲ့တော့အဲ့လိုရဘယ်ဘင်းမဆိုကိုလာမှာတော့ရှိရမှာဟုတ်ပြီနော်အသေးဆုံးဒီအဲ့တော့ဘာတွေဟိုနေရာပြောပြရတယ်ပေါ့ကျော်လိုက်တော့မယ် skip step 3ဘာလောက်အောင်လဲ concrete အကြောင်းပြီးပြီအပေါ်က b နဲ့ h ကိုတက်မှတ်တာလေး sizing ဆိုဟုတ်တယ်နော် b နဲ့ h ကိုတက်မှတ်ပြီးရင်ကျွန်တော်တို့ reinforcement limit တနည်းအားဖြင့် steel ဒါလည်း structure စံစံခေါ်တာဒီတက်မှာပေါ့ဒီလိုခေါ်တယ်အလောင်းကြီးကြီးနဲ့ reinforcement ကောင်းကြီးနဲ့ဆိုတာအရှိလိုက်ရှိနေအောင်ပြောတာအဲ့တော့ main steel ပေါ့နော်အလွယ်ပြောရင်ဒါ size ခေါ်ဆို main steel ဒါနော် main steel လို့လည်းယူထားလားဒါ structure စံစံ main steel ကဘယ်လောက်ရှိရမလဲရောမီနီမမ်နဲ့မက်ဆီမမ်ဈာမဝင်ရမယ်။ဒါဆိုတော့ကျွန်တော်သေပဲနဲ့ပြောပြပြမီနီမမ်ဘယ်လောက်လဲ0.4 မက်ဆီမမ်က 2.5 နော်အဲ့တော့တချို့ငလင်အတွက်ဆိုတကယ်2%ပဲထည့်ကြတယ်ကျွန်တော်တို့နော်ညားပါရင်မကောင်းဘူးဒါ2.5 ဒီဖွင့်ပြပါအဲ့တော့ဒီသူတို့ဘယ်လိုတွက်တယ်လဲနော် 0.4 တော့အများအား 0.4 မဟုတ်ဘူးနော်ကျွန်တော်မြန်မာနိုင်ငံအနေထားရပဲ 0.4 အသေးမှတ်ထားတယ်မှတ်ထားလို့ရနော် 0.4 ဒါပေမဲ့ခစ်ပေါ်မှုပြောင်းလဲတာပဲအဲ့တော့ room minimum ဘယ်လိုတွက်မလဲဆိုတော့ဒီမှာ formula 200 by fy 200 divided by fy မြန်ကလေးလို့ပြောတာအကျင့်ပါ200 by fy အင်းမြန်မာအင်္ဂလိပ်ရောတော့နော် 200 divided by fy အဲ့တော့မဟုတ်ရင်နောက်တစ်မျိုးက 3 into square root of fc prime by fy နှစ်မျိုးလုံးနဲ့တွက်ပါများတဲ့ကောင် control ကျွန်တော်နိုင်ငံမှာတော့များတော့အဖြစ် fy ဘာမှမကြည့်ရ fy ဘယ်လောက်ပဲတုံးကြတော့ fy ကကျွန်တော်နိုင်ငံငါးတောင်6000တိတ်မတုံရသေးဘူးနော်6000တုံတယ်မျိုးဖြစ်သွားလိမ့်မယ်9000နဲ့အရင်ကွက်ကြည့်ပါ200 by fy ဒီပြန် 200 by fy rho equal to 200 divided by fy rho equal to 200 ဒီ9000နဲ့စားဘယ်လောက်ရလဲ5လေးလေး90ဆိုတော့ 0.004 ရလိမ့်မယ်။အပါဆန့်ပြောင်းပြီးပြောကြည့်ပါ။ပါဆန့်လို့ချင်းတရားနဲ့မြောက် 0.4% နော်။ပါဆန့်အပြည့်နဲ့ပြောချင်။ 0.4% ။အကျွန်တော်တို့ပါဆန့်နဲ့ပဲပြောမယ်နော်။ဒါပေမဲ့အများအားပြောင်းပြီးဘာဖြစ်တော့လဲ 0.4% ဆိုရင် 0.004 လို့တော့ပြီနော်။ဆက်ကြမှာတော့ပါဆန့်နဲ့ပြော။ calculation လုပ်တဲ့အချိန်မှာခဏပြန်ပြောင်း။အဲ့တော့ကျွန်တော်နိုင်ငံ FY 5300.4 ဖြစ်နေတယ်။တကယ်လို့က6000ဖြစ်သွားရင်အဖြေတမျိုးပြောင်းသွားမယ်နော်။ 0.33 ပဲထွက်တော့မယ်။နော်20ကို6နဲ့စာရင်ဒီချာလေ 0.33 အခုနိုင်ငံခြား site တွေတော့တုံးနေပြီဒီမှာဒီ Google site တွေဆိုရင်6000တုံးတယ်ဒီ site ဆိုလဲနော်။တရုတ်နဲ့လောက်တဲ့ site နိုင်ငံခြားပေါ့လေနိုင်ငံခြားတော်များဆို6000 minimum လောက်ကိုတုံးတာ4000 minimum FC prime 4000သူတို့ဘက် minimum ကျောစီမှာ3000 minimum ဖြစ်3000 minimum ဟုတ်တယ်ကဲ3000ကျွန်တော်စီမှာဆိုရင် maximum လို့ပြောအောင် minimum ကျွန်တော်စီမှာ2000လဲရတယ်ဒီဇိုင်းလုပ်နေကြတာဟောနိုင် ACI ရပြောမယ်ဆို4000နေ minimum FSC brand ကျတော့6000အသုံးများဆိုဟောနော်အဲ့တော့ဒီမှာလာ6000ဖြစ်သွားလို့ရှိရင်ဒီနေရာဒီ3ပဲဖြစ်သွားမယ် percent နဲ့ပြောရင် 0.33% အဲ့လောက်ပဲထည့်ရအောင်ကျွန်တော်ကြောက်ဘယ်လောက်ထည့်နေရလဲ 0.4 အဲ့လောက်တော့ထည့်နေရ percent နဲ့ပြောရင် 0.7 နေပါကွာနော်စတီးတွေမလိုပဲပို့ထည့်နေရပေါ့နော်မတီးရမတီးရမကောင်းဘူးဟုတ်ပြီနော်လောဆယ်အလွယ်မှန်ရေနော် minimum 0.4 maximum 2.5 maximum တွက်တဲ့ formula လည်းရှိရမရှိဘူးပဲနော်မပြတော့ reference ကရှားကြီးနိုင်ငံဆောင်မှာပါနော်ဟို reference လေးတော့ပြထားလိုက်မယ်စောနာဆောင်ပဲအဲကြောင့်ကျွန်တော်စောနာဆရာဆောင်ကိုညွှန်နေတာနော်ဆရာဆောင်ဒီအများကြီးစုံနေအဲဆိုကြောင်းဝယ်ထားတဲ့နော်နားနားလည်းပြောပါဆရာနာကြော်ညာထားပြန်ယူပါဒီကံမှာဒီကံမှာပါလိမ့်မယ်ဆက်တိုးတိုးဒါအသေးစိတ်တွက်ထားနော်ဆရာကြီးနိုင်ငံစာအုပ်
ဒီအတိုင်းလေးမျိုးပုံပဲပါအောင်နော်အတိုင်းရောကွန်ကရစ်အတိုင်းရောအဲ့ဒါလေးကျွန်တော်ပြသွားအဲ့ဒါကျွန်တော်ထည့်ရမယ်စတီပါဆန်တွေကိုဒီပါပဲနော်ဖော်မူလာရဲ့အနေချုပ်ကတော့မြန်မာနိုင်ငံ၃ထောင်နဲ့၅ထောင်တုံးနေလို့အဲ့ဒါဖြစ်နေတာအဲ့အက်စီဘရန်တူလိုင်းဒီကောင်လည်းတူလာလိမ့်မယ်နော်သူတို့ပေါ်ပေါ်မှုကြည့်ဆယ်နှစ်နဲ့ဆက်ရှစ်နော်ဆယ်နှစ်နဲ့ဆက်ဟုတ်ကဲ့အဲ့
ီကြောင်းတော့ပြောပြပါမယ်နော်ဒါထက်ပြလာတာဘင်းကအမျိုးမျိုးထက်ရှိနေတယ်စင်မီစကိုတက်ပဲရှိတာမဟုတ်ဘူးနော်စင်မီစကိုတက်တာမှတကယ်တမ်း point လောက်ကြရတယ်ဂျူလီလောက်ကြတာမတူဘူးနော်ဘာလို့မတူအောင်ရှီယာဖို့ diagram ရဲ့ moment diagram ကိုညာပြခဲ့ပြီနော်uniformly distributed လောက်တက်ရောက်ရင် moment နဲ့ချီရသည် diagram ထိုးကြတယ် moment ပြောင်းပြန်ထိုးကြတယ် sorry အကုန်ကောင်းလိုက်ညင် moment များရင်ချီရနဲ့ဒါဒီပုံအတွက် diagram ထိုးကြတာ point တော့ point လောက်ကြရင်ဒီလိုနှစ်ခုက diagram ဖြစ်သွားတယ်ချီရလည်းများတယ် moment လည်းများတယ်เนาะဒါတော့မှအဲ့ကြောင့်ပြန်ရှုပ်တယ်လို့ပြောတာနောက်ဒူတာကန်နေပါပြည်ပြာနော်နောက်ကျွန်တော်တကယ်တမ်းတွက်နေတာဘာလဲတကယ်တမ်းဆိုတော့ဒါမျိုးနဲ့ဘာနဲ့ပုံပြီးဆက်ကျွန်တော်က Facebook column နဲ့ခုကြာမှာကျွန်တော်တို့ချုပ်တာအဲ့ဒါကျွန်တော်က face pin face under အဲ့လိုပဲ user ပြန်ကြရတယ်ခင်ဗျာနော်ဒါမဲ့အချိန်ကြီးတော့ကျွန်တော်ပြောလို့ပါအမျိုးမျိုးဒါတော့ analysis အပိုင်းပါနောက်ကြာရင်ပြောမှာဒါပုံဖုံးမင်းတွေပြောကြရအောင်ပါဒီကောင်ကဒီလိုလေးထောက်ထားတယ်ဒါဆိုသူဒီ simple spot အနေထားပါနော်သူ့ခံရမြဲမြဲချုပ်ထားတယ်အဲ့ဒါမှာ face အနေထားအကန်ဒီပါအနေနဲ့ position တယ်တစ်ဖက်ကိုစဉ်းစားကြအောင်လို့ဒါဆိုရင်ကန်ဒီလီပါ။ဘာလို့ဒီဘက်ကကျွန်တော်တုံတော့တဲ့ moment ပေးထားတယ်။ဘာလို့ဒီဘက်မှာသူတက်ရောက်နေတယ်လှုပ်ရှိရယ်။ phone ရှိတယ်ဒီမှာ phone ရဲ့ distance ရှိရယ်။အဲဆိုရင်ဒီဘက်မှာ moment ရှိရယ်။ဒီဘက် apply moment ရှိရင်ဒီဘက်က resisting moment ရှိရယ်။အဲကြမှာဒါသူဒီ balance မှာမြိန်နေရ။အဲ့လိုမဟုတ်ဘဲကျွန်တော်လက်က moment အပြည့်မပေးနိုင်။အဲဆိုတာပြတော့မယ်။ညော့တာ။ထပ်ပြီးတော့မပေးနိုင်လေ။မပေးနိုင်လေဘယ်သူ phone လဲမသိဘူး။ကြားတော့အလုံးကကျွန်တော်လက်ကလွတ်သွားပြီ။restrain မချုပ်နိုင်လို့ဆိုကိစ္စအဲ့တော့ပြောစင်တာရှေ့ပြီးရတော့သူလေကျွန်တော်တို့ကဒီတိုင်းလေးဆွဲလိုက်တာနဲ့ဒါကိုကန်တီလီပါလားလို့ပြောလို့မရဘူးလို့ပြောချင်တာเนาะဒါကို face လို့ပြောလို့မရဘူး face ဆိုရင်တော့ structure ပေါ်မှာဒါလေးပြတာအဲ့ဒါဆိုတော့ sonar မိမိရချုပ်ထားနိုင် support ဖြစ်ရ material အနေနဲ့ပြောလို့ရှိရင်ဒါဒီ RC column ဒါလည်း RC တောင်းတောင်းနေနေဒါကလည်း RC bin အဲ့ဒါဒါကို face လို့ပြောလို့ရအဲ့လိုမဟုတ်ပဲဒီကောင်ကတော့ RC bin ဖြစ်နေပါဒီကောင်ကတော့ကျွန်တော်တို့ timber ဖြစ်နေတဲ့ဒါအဲ့လိုရာ face လာမဟုတ်တော့ကျတော့ shape ကတူတယ်နော်အဲ့ဒါ analysis ပဲ analysis ကထပ်သွားရင်ထပ်ပို့ရှုပ်နော်တော့ပဲရတာနောက်ဘင်းကအမျိုးမျိုးရှိနိုင်ပါသေးတယ်နော်ဒီမှာ၃မျိုးဆိုရင်ကျွန်တော်တစ်ဖက်ကိုဝယ်တယ်ဟိုဘက်ကိုဝယ်တယ် over hanging bin လို့ခေါ်နော်အားလုံးကို structure ရဲ့ analysis ကခေါ်တဲ့ဟာမျိုးလေးအခုဒီမှာဒါဆိုရင်ကန်ဒီဒီကောင်ကဒီ roller တွေကမပါဘူးပါလို့ခေါ်တယ် roller မပါဘူးလို့မြင်လာတယ်ကန်ဒီဒီပါဒါပေမဲ့ဒီဘက်လာထောက်လိုက်တယ်လာထောက်လိုက်တော့အုတ်နေရပြင်မယ် RC မဟုတ်ဘူးအုတ်ပြင်ပြင်မယ်ဒါမှမဟုတ်လေမြေကြီးပြင်ပြင်မယ်စီပိုင်းပြင်တစ်ခုလာပြီး vertical reaction ထောက်လိုက်တယ်အဲဒါဆိုရင် restraint bin လို့ပြန်ခေါ်ပြန်ဟုတ်ပြီနော်ဒါပေမဲ့ဒါမျိုးကကြုံတာခဲပါကျွန်တော်အများဆုံးကြုံမှာတော့ face and ပြင်ပြင်မယ်ပြီးရင် cantilever အစပြင်ပြင်မယ်မဟုတ်ရင် continuous ပြင်ပြင်ပြင်မယ်နော်ဟိုဒါတွေကရှုပ်ပါလေကျွန်တော်ပြောတဲ့ဟာကမှတ်ထားလိုက်ပါပါလဲဆိုတော့ single span ရယ် couple span ရယ်အပြူကြီးလူပြိုကြီး span နော်ကန်ဒီလီပါပေါ့တန်ရှင်းရပဲနားပေါ်လဲတည်နေရပါနော် reference တွေကတော့ဒီမှာဆက်သွားအောင်များရယ်နော် okay အခုမှစတွေ့မှာပါအဲပါဇန်နဲ့တွေ့တဲ့အဆင်ရပြီးသွားပြီအလွတ်ပြန်ယူကြည့်မယ်နံပါတ်၁က single leader double leader ဆုံးဖြတ်ထားတယ်ကျွန်တော်တို့နိုင်ငံနေထားရ single leader တွေ့ပြီးတော့ပေါ့ဆို double leader အနေနဲ့ complete ဖြစ်တယ်ကျွန်တော် double leader လောက်လာလဲစိုက်မှာမှန်ချင်ပါမယ်နော် double leader ဘယ်တဆင့်ပို့လဲဆိုတော့အဓိက steady ဖြစ်လားမဖြစ်လားဆက်ရတဲ့အဆင့်ပို့သွားတယ်အဲ့အဆင့်ကိုတွေ့ရတဲ့ချက်ကိုအဲ့ဒါကြောင့်ကျွန်တော်မတွေ့တာ steady ye yes or no အဲ့ဒါတကယ်တမ်းပြောရင်ကျောင်းက second year မှာတက်ပြီလားဘာမှတော့မကြောက်ဘူးနော်ထားပါတော့အဲ့တော့ကျွန်တော် single leader လို့ပဲယူထားလိုက်မယ်နော် table ကိုခဏမေးတာပြီးရင် bin site တက်မှတ်တာတည်ပြီးပြီ4 seconds ဆိုရလဲအရှုံးယူထားလိုက်တာ steady ဘယ်လောက်ထည့်မှာဆိုတော့အနည်းဆုံးဒီ 0.4% ထည့်မှာ maximum 2.5 အဲ့ချာမှာပဲရှိမှာဖြစ်အပြည့်အထွက်နေပြီလားနော်ဘာမှမကြောက်ဘူးကုတ်ကိုတီးဖို့ပဲလိုတယ် building ကုတ် structure ရယ် design ကုတ်ရယ်ဒီ limitation တွေပဲဒီပေါ်လို့နော်အဲဒါဆိုဒီဇိုင်းကြွတာလွယ်လွယ်လေးပြီးရင်ဆော်နာပြောလို့ main stage ရပြီဆိုရင် star rap key stage ပေါ့ပြီးရင် torsion stage လို့မလို့ပဲဆက်တာရတယ်ကညာတော့ပြင်မလို့ညာတော့ပြင်မလို့နော်အဲဒါတွေ့ရင်ပြီးပါလိမ့်အဲ့ဒါပါပဲဒီဇိုင်းကအဲ့လိုပါဇက်လေးနဲ့တွေ့ရင်ခဏလေးပဲတကယ်တွေ့မှာလားရှက်ခဏ break တာ